ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆရာနိုင်ပါဒီတစ်ခေါက်မှာတော့စာရေးဆရာမြင့်မြတ်သူရာရေးသားခဲ့တဲ့မွေဖြူရှင်မဆိုတဲ့ဝတ္ထုဇာတ်လမ်းစာသိမ်းပိုင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကဲအစီအစဉ်စလိုက်ရအောင်မင်္ဂလာပါခင်ဗျာအစီအစဉ်လေးစတင်ခင်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe နှိပ်ခဲ့ကြဖို့ဖိတ်ခေါ်လိုက်ပါရစေဒေါ်ပန်းယုံတို့ကစနေနေ့ကိုရောက်တဲ့အခါမှာတော့အင်ဂျီကြီးကနေစတင်ပြီးတော့ခရီးထွက်ခဲ့ပါတယ်ချန်ဆောင်ကြီးဥပလာကလမ်းခရီးအတွက်လိုအပ်တဲ့ရိက္ခာများဆေးဝါးများနဲ့လက်နက်များကိုတည်ဆောင်ဖို့ပြင်ဆင်ပေးခဲ့ပါတယ်ဒီလိုနဲ့မြို့တွေကိုတစ်မြို့ပြီးတစ်မြို့ကျော်ဖြတ်ပြီးဟူးကောင်းချိန်ဝန်းရှိတဲ့နေရာကိုခရီးထွက်ခဲ့ကြပါတယ်တနိုင်းမျိုးကိုရောက်တဲ့အခါမှာတော့ထမင်းဆိုင်ဆိုင်မှာဝင်ရောက်ပြီးရှေးခရီးအတွက်တိုင်ပင်ဆွေးနွေးကြပါတယ်။ဒေါ်ပန်းယုံကအစင်းသက်ယူဆောင်လာတဲ့ဟူးကောင်းချိုင်ဝမ်မြေပုံကိုလက်နဲ့ထောက်လိုက်ပြီးတနိုင်းမျိုးရဲ့အနောက်ဘက်မှာမိုင်းစုံလို့ခေါ်တဲ့ရွာတွေရှိတယ်။ရွာကတော့အတော်လေးကြီးတဲ့ရွာပဲ။အဲ့ဒီကိုရအောင်သွားရမယ်။လန်ခီဟာအတော်လေးကြမ်းတက်မယ်။မိုင်းစုံကိုသွားဖို့အတွက်လမ်းပြတစ်ယောက်ရှာရမယ်လို့ပြောပါတယ်။ဒီကအမွန်ကြီးကိုနှစ်ယောက်နဲ့တစ်ယောက်ကဝင်ရောက်ပြီးမိုင်းစုံကိုရောက်ရင်တော့ရတနာမြေပုံကိုရှာလို့တွေ့တော့မှလားလို့လေတန်းတီးတိုးနေမိပါတယ်။ဒေါ်ပန်းယုံကခေါင်းကိုခါရလိုက်ပြီးမိုင်းစုံကနေပြီးအနောက်ဘက်ဆူဆူကိုခရီးဆက်ရအောင်ပဲ။ငါတို့ရဲ့ခရီးလက်မှာရွာငယ်လေးတွေအများကြီးကိုချော်ပြရမယ်။ဟူကောင်ချိုင်ဝမ်ကလွင်ပြင်းဆိုပေမဲ့တာရဲတရိတ်ဆန်တွေပေါ်များတယ်။ဒီဒေသမှာအပေါ်များဆုံးကတော့ဆင်ရိုင်းတွေပဲ။ဆင်ရိုင်းတွေရဲ့အနေကိုလည်းအထူးကယူဆရမယ်။ဘာပဲဖြစ်ဖြစ်ဟူးကောင်းကိုရောက်နေပြီဆိုတော့ရန်နာတွေကိုရှာဖွေတွေ့ရှိဖို့ကနီးကပ်နေပါပြီ။နောက်ပြီးငါတို့တတိထားရမှာတခုကငါရဲ့ရန်သူတော်ကြီးတွေပဲ။ငါရဲ့နောက်ကိုနောက်ရောက်ခံပြီးတော့လိုက်လာမှတေချာတယ်လို့ပြောပါတယ်။အဲဒီကညနေဆောင်တဲ့ခါမှာချန်ဆောင်ကြီးဥပလာကမြို့ထဲကိုထွက်ပြီးလမ်းပြကိုရှာဖွေပါတယ်။လမ်းပြအဖြစ်လိုက်ပါပေးမယ်ဆိုတဲ့တရုတ်ဘိန်းစားတစ်ယောက်ကိုတွေ့ရှိရပါတယ်။တေယုတ်ဘိန်းသားကဘိန်းရှူဖို့ကိုသာစိတ်ဝင်စားပြီးဥပလာတို့ရဲ့ခရီးလမ်းကိုဝင်ရောက်မေးမြန်းခြင်းမရှိပါဘူး။ဒါကြောင့်ပဲသူကိုလမ်းပြအဖြစ်ရွေးချယ်လိုက်ပါတယ်။နောက်နေ့မှာထမင်းဆိုင်ကိုလာခဲ့ဖို့အတွက်မှာကြပြီးဥပလာလည်းထမင်းဆိုင်ကိုပြန်လာခဲ့ပါတယ်။အပြန်လမ်းမှာမသိငါစိတ်ဖြစ်ပေါ်လာတာကြောင့်အနောက်ကိုမတိမတာဆောင်းခဲ့ကြည့်တော့သူ့ရဲ့နောက်ကနေနောက်ရောက်ခံပြီးတော့လိုက်လာတဲ့မြက်အုပ်ထုပ်ဆောင်းနေတဲ့လူနှစ်ယောက်ကိုမြင်တွေ့လိုက်ရပါတယ်။သူတို့ကရှမ်းမောင်မီနဲ့ပင်နီအင်ဂျီကိုဝစ်ဆင်လို့ထားပါတယ်။ဒေါ်ပန်းယုံရဲ့ရန်သူတွေသူတို့ရဲ့နောက်ကိုနောက်ရောက်ခံပြီးတော့ကောက်ကောက်ပအောင်လိုက်လာပြီးဆိုတာကသေချာသွားပါပြီ။ဒါကြောင့်ထမင်းဆိုင်ကိုပြန်ရောက်တဲ့အခါဥပဒါကဒေါ်ပန်းယုံကိုအကျိုးအကြောင်းပြောပြတော့ဒေါ်ပန်းယုံကလက်ကပြပြီး"ကျမတည်ပြီးပါပြီ။ကျမတို့ရဲ့ဆိုင်နောက်မှာလည်းမြက်အုပ်ထုပ်ဆောင်းထားတဲ့လူတယောက်ရစ်တီရစ်တီလုံနေတာကိုတွေ့ရတယ်။အခုချိန်မှာတော့ကျမထင်တဲ့အတိုင်းပဲကျမရဲ့ရန်သူတွေကရောက်လာပြီပေါ့"ကောင်းပါလေဟူးကောင်းလွေပြင်ရောက်ရင်သူတို့နဲ့ကျမတို့ပွဲကြီးပွဲကောင်းတွေ့ကြမယ်လို့ဆိုပါတယ်ဒီအခါချန်ဆောင်ကြီးဥပလာကကျုပ်တို့ရဲ့ခရီးကအန်နေရီသိမ်းများတယ်ဒေါ်ပန်းယုံအတွက်ကျုပ်စိုးရင်လေလို့ပြောပါတယ်ဒေါ်ပန်းယုံကတော့ခေါင်းခါရမ်းလိုက်ပြီးကျမအတွက်မဟုတ်ပါနဲ့ကျမသူတို့ကိုရင်ဆိုင်ဖို့ဆယ်နှစ်တတိပြင်ဆင်ထားတယ်သူတို့တနေ့နေ့မှာကျမစီကိုပြန်လာပြီးနိုင်ထစီနေပြူကြလိမ့်မယ်ဆိုတာကိုကျမသိတယ်ဒါကြောင့်ပဲသူတို့ရဲ့ရန်ညိုးရန်စားနဲ့နိုင်ထက်စင်းင်းပြုမှုတာကိုတော့မခံနိုင်ဘူးဆိုပြီးခုခံကာကွယ်နိုင်အောင်လို့လေ့ကျင့်ထားတယ်လို့ဆိုကာလွယ်ရည်ထဲကပါတဲ့ခြောက်လုံးပြုတ်တက်ကိုထုတ်ပြီးလက်ထဲမှာစော်ကစားရင်းနဲ့ဟောရီတနကိုကျမကောင်းကောင်းပြတ်တယ်တော်ရဲကိုရောက်ရင်တော့ကျမဘလောက်လက်ဖြောင်းနေဆိုတာရှင်တို့ကိုပြမယ်ကျမတို့မှာလက်နက်ခဲရန်တွေလည်းအပြည့်စုံယူဆောင်ထားတယ်ကျမတို့ရဲ့လူအလုံးကအရေးချင်းရှိတဲ့သူတွေကြီးပဲရန်သူတွေကရှေးအောင်ပစ္စည်းမုတ်ဆိုးတွေဖြစ်နေပါစေကျမမကြောက်ဘူးနောက်ပြီးကျမကတရားတဲ့ဘက်မှာရှိတယ်သူတို့ကမတရားတဲ့ဘက်မှာရှိတယ်ကျမတို့ကရဟန္တာတွေကိုရရင်အများအကျိုးအတွက်အသုံးပြုဖို့လုပ်တယ်သူတို့ကတော့ကိုကျိုးအတွက်အသုံးပြုဖို့လုပ်တယ်ဒါကြောင့်မဲသူတို့ကိုအနိုင်ရလိမ့်မယ်လို့ကျမယုံကြည်တယ်ဒီလိုမျိုးပြောဆိုနေတဲ့ဒေါ်ပန်းယုံရဲ့စကားကိုကြားတော့ဒီဟာလေမိခင်ရဲ့ရဲရင်တကြွတဲ့စိတ်ဓာတ်ကိုတိတ်တခိုးချိန်ပြီးတော့သဘောကျသွားပါတယ်အခုလိုမျိုးအသက်အန္တရာယ်နဲ့နီးကပ်နေတဲ့ချိန်မှာမိခင်ရဲ့သားဖြစ်ကြောင်းဖွင့်ဟပြောဆိုခြင်းမိပါတယ်။
ဒါပေမဲ့လည်းအခွင့်မသားခဲ့ပါဘူးအဲဒီညတော့ကတီဟာတို့လည်းထမင်းဆိုင်ရဲ့အပေါ်ရက်မှာအိတ်ဆက်ခဲ့ရပါတယ်ချန်ဆောင်ကြီးဥပလာကတော့ပရင်းပေါက်ကနေပတ်ဝန်းကျင်ကိုလှည့်လည်ကြည့်ရှုရင်ငါတို့ရဲ့ပတ်ဝန်းကျင်မှာစောင့်ကြည့်နေတဲ့လူတွေရှိတယ်လို့ပြောပါတယ်ညနေလာတဲ့အခါမှာတော့အပေါ်ရက်ကိုထမင်းဆိုင်ပိုင်ရှင်မိမပြိုရောက်ရှိလာပြီးဆက်သား၆ပုံများကိုပေးပို့ရင်းနဲ့အခုတလောကျမတို့ရဲ့မြို့ထဲမှာလူစိမ်းတွေရောက်နေတယ်သူတို့ကမြို့ပေါ်ကိုအရင်တုန်းကလာနေကြလူတွေလည်းမဟုတ်ဘူးဒါကြောင့်ကျမတို့မြို့ကလူတွေတောင်အံ့ဩနေကြတယ်လို့ပြောရင်းအောက်ကိုပြန်ဆင်းတော့ပါတယ်ဒေါ်ပန်းယုံကသူတို့အားလုံးကိုမျက်လုံးဝေးကြည့်တိုင်းရင်းနဲ့ဒီကနေ့ညသတိထားပြီးတော့အိတ်ဆက်ကြပါအန်နီတွေကငါတို့နားမှာပတ်လည်ဝိုင်းနေပြီလို့ပြောပါတယ်ဒါပေမဲ့လည်းအဲ့ဒီညကဘာအန်နီရဲ့မှမကြောက်ရောက်ပဲကောင်းမွန်စွာအိတ်ဆက်ရပါတယ်နောက်တနေ့မနက်ကိုရောက်တော့လမ်းပြပေးမယ်ဆိုတော့တေယုတ်ဘိန်းစားရောက်ရှိလာပြီခမည်းတော်သွားရမယ့်လမ်းမှာချောင်းငယ်မြောင်းငယ်တွေအများကြီးရှိတယ်ခရီးကလည်းကြမ်းတမ်းတယ်ဒါကြောင့်ဆင်းငါးပြီးတော့သွားမှဖြစ်မယ်ခမည်းတော်လူစုနဲ့ဆိုရင်တော့ဆင်းနှကောင်ငှားသွားမှဖြစ်မယ်လို့ပြောဆိုကာဆင်းငါးရမို့အတွက်ငွေများတောင်းယူသွားပါတယ်သူတောင်းရမ်းသွားတဲ့ငွေကြီးကများပြလွန်းလာကြောက်အားလုံးကအံ့ဩသွားပြီးဥပလာကတော့ဘာဆင်းနှကောင်ငှားရမ်းခါကငွေတရားဟုတ်လားတတော်များတဲ့ငွေကြီးမကြဘူးပါဘူးလို့ပြောပါတယ်ဒီခါတရုတ်ဘိန်းစားလည်းမျက်နှာကိုရှုံ့မဲ့ပြီးဟဲ့လူတွေခမားတို့ကိုစင်ငါးပေးမယ့်လူတွေကဘသူတွေအောင်းမေ့လို့လဲလောပန်နေပြသူတို့ကတီးပြီးတော့ချမ်းသာတယ်တော်ယုံတန်ယုံငွေကြီးလောက်ကိုဂယုစိုက်တာမဟုတ်ဘူးခမားတို့က35ကျပ်လောက်ပေးပြီးစင်ငါးလို့ရမယ်များထင်နေတာကစေးနေနေတော့ခက်ခဲကြက်တတ်တဲ့ခရီးကိုခြေချင်းပဲသွားကြပြီတော့လို့ပြောပါတယ်တော်ပန်းယုံလေတရုတ်ဘိန်းစားကိုစိတ်မရှိတော့တာကြောင့်ယော့ဟော်ဒီမှာရှင်လိုချင်းတဲ့ပတ်စံတရားဆင်တွေကိုအမြန်ဆုံးသွားပြီးတော့ငှားရမယ်တော့ကျမတို့ရဲ့ခရီးလမ်းကနှောင့်နှေးကြံ့ကြလို့မဖြစ်ဘူးခရီးလမ်းအတွက်အကောင်းဆုံးဆိုတဲ့ဆင်ကိုသာငှားရခဲ့ပြီတော့လို့ပြောပါတယ်တရုတ်ဘိန်းစားလည်းတော်ပန်းယုံပေးတဲ့ငွေတရားကိုယူပြီးအဲ့ဒီနေရာကထွက်ခွာသွားပါတယ်အတန်ကြာတဲ့ခါမှာတော့တရုတ်ဘိန်းစားကဆင်နှကောင်နဲ့အတူပြန်လည်ရောက်ရှိလာပါတယ်ဆင်းနှကောင်မောင်းနေမှုအတွက်ဆင်းဦးစီးများလည်းပါရှိပါရယ်ဆင်းနှကောင်ရောက်လာပြီဖြစ်တာကြောင့်ဒေါ်ပန်းယုံတို့လည်းလက်နက်နဲ့စားနပ်ရိက္ခာများကိုတင်ပြီးခရီးဆက်ခဲ့ပါရယ်လမ်းပြတရုတ်ဘိန်းစားကရှေ့ဆုံးကဆင်းပေါ်မှာစီးနှင်းလိုက်ပါခဲ့ပါရယ်တရုတ်ဘိန်းစားပြောတဲ့အတိုင်းပဲခရီးလမ်းကတော့အင်မတန်ကြက်တက်လာပါရယ်ရွာများချောင်းငယ်မြောင်းငယ်များကိုကျော်ဖြတ်ပြီးခရီးဆက်ခဲ့ရပါရယ်ဟူကောင်တွေပြန်မှာတော့အင်္ဂလိပ်အစိုးရရဲ့တက်တော်ကျူဝိုင်များစင်စခဲများကိုလည်းတွေ့ရပါတယ်။ဒီလိုနဲ့ရွာငယ်လေးများကိုကြော်ဖြတ်လာပြီးတဲ့အခါမှာတော့မိုင်းစုံရွာလေးကိုရောက်လာပါတယ်။အဲဒီရွာကြီးကလူဦးရေထူထပ်များပြပြီးအနှင်းငယ်ကျဲဝဲမာတယ်။ရွာကိုရောက်တဲ့အခါမှာတော့လမ်းပြတရုတ်ဘိန်းစားကအဲဒီရွာမှာခရီးတစ်ထောင်နားမယ်လို့ပြောပါတယ်။ရွာအတွင်းမှာလည်းဆင်များကိုတွေ့ရတာကြောင့်ဒေါ်ပန်းယုံကအမွန်ညီကိုကိုမေးကြည့်တဲ့အခါဟော်ဒီဒေတာမှာတောရိုင်းစင်တွေကအလုံးပေါ်တယ်။ကျုပ်တို့ငယ်စဉ်တုန်းကကျုပ်တို့ရဲ့ဆွေမျိုးတွေဟာတောစင်ရိုင်းတွေကိုကျိုးခွင့်ဆွတ်ပြီးတော့ဖမ်းနေသူတွေပဲ။မတမာသူတွေကတော့စင်တွေကိုတတ်ပြီးစင်စွဲတွေကိုတဖက်နိုင်ငံကိုပို့ကြတယ်။ဒါကြောင့်ဒီဒေတာမှာကုန်တယ်တွေလည်းခြေချင်းလိမ်နေကြတယ်လို့ပြောပါတယ်။လမ်းပြတရုတ်ဘိန်းစားကတော့မိုင်းစုံရွာကြီးထဲမှာတညအိပ်ပိုဆုံးဖြတ်လိုက်ပါတယ်။ဒေါ်ဖန်ယုံတို့လည်းရွာတကြီးရဲ့အိမ်ဝိုင်းထဲမှာတညအိပ်ဆက်ကြပါတယ်။ရွာတကြီးလည်းဒေါ်ပန်းယုံပေးတဲ့ပစ္စည်းလက်ဆောင်များကိုနှစ်ချိုက်လုံးလို့သဘောရှိနေထိုင်ခွင့်ပေးပါတယ်။ညစာကိုလည်းရွာတကြီးကကောင်းမွန်စွာစီစဉ်ပေးတာကြောင့်အကြအနာစားတော့ရပါတယ်။ညစာစားတော့ရင်လည်းဒေါ်ပန်းယုံကငားရဲ့ရန်သူတော်ကြီးတွေနောက်ကလိုက်လာမှသိကြတယ်။အခုတော့ဆိုရင်တော့ဒီရွာမှာတော့ရောက်နေမှလားမသိဘူးလို့ပြောပါတယ်။ဒီခိုင်မှာပဲတကြီးရဲ့သားဝင်ရောက်လာပြီ။အဖေကြီးရွာထဲကစင်စကန်းမှာလူစိမ်းတွေရောက်နေတယ်လို့ပြောတော့တကြီးလဲခေါင်းညိတ်ပြလိုက်ပြီးအေးဟုတ်တယ်ကွာငါတို့ရဲ့ရွာကိုလူစိမ်းတွေအတော်အများဝင်နေပါလားလူကောင်းတွေမဟုတ်ပဲလူဆိုးတွေဖြစ်နေရင်တော့ငါတို့အလုံးများရအောင်မယ်လို့ညှိတော့ပါတယ်တကြီးနဲ့သူ့ရဲ့သားဖြစ်သူရဲ့စကားတွေကြောင့်ဒေါ်ပန်းယုံနဲ့ဥပလာလဲတယောက်ကိုတယောက်ကြည့်မိကြပါတယ်ရန်သူတွေကတော့အနောက်ကနေတခေါက်ခေါက်လိုက်ပါနေပြီဖြစ်ပါတယ်ဒီခိုင်မှာပဲတကြီးမင်းကသူတို့ရဲ့စကားဝိုင်းတွေမှာဝင်ထိုင်ပြီးဒေါ်ပန်းယုံတို့ရဲ့ခရီးလမ်းကြောင်းကိုမေးမြန်းပါတယ်။ဒေါ်ပန်းယုံတို့ကတကြီးကိုအမှန်တိုင်းမပြောလို့ဒါကြောင့်တစ်ခွပန်းများကိုစုဆောင်းတတ်ကြောင်းဒါကြောင့်ပဲဒီရက်ကိုလာပြီးတစ်ခွပန်းတွေကို
သူရည်တနာပြုဖို့အတွက်ရောက်ရှိလာကြောင်းပြောဆိုလိုက်ပါတယ်။တကြီးမင်းလည်းခေါင်းတဆဆညင်ပြီးကျုပ်တို့ရဲ့အရက်မှာတော့တက်ခွာပန်းတွေပေါ်ပါတယ်။အရှိဘက်နဲ့မြောက်ဘက်မှာရှိတဲ့တောင်တန်းကြီးတွေပေါ်မှာဆိုရင်တက်ခွာပန်းတွေပူတောင်ပေါ်သေးတယ်။အခုခမရူကကျုပ်တို့ရဲ့ရွာကနေဘယ်ဟုခရီးဆက်ကြမှာလဲလို့မေးမြန်းပါတယ်။တကြီးရဲ့အမေကြောင့်ဒေါ်ပန်းယုံတို့လည်းဖြစ်သည့်မဖြစ်သည့်ချိန်ဆနေပါတယ်။ဒီနောက်တကြီးမထန်ကနေအကျန်းစီတစုံတစ်ခုရရှိနိုင်တာကြောင့်ခရီးလမ်းကြောင်းရင်တစိတ်တရေတာကိုပြောပြဖို့အတွက်ဆုံးဖြတ်လိုက်ပြီးဟူကောင်းချိုင်ဝမ်ဒေတာရဲ့မြေပုံကိုထုတ်ပြကသူတို့သွားလာလိုတဲ့နေရာကိုလက်ညှိုးညွှန်ပြပြီးကျမတို့ကဒီဒေတာကိုသွားမယ်အဲ့ဒီနေရာမှာရှားပါတဲ့တက်ခွပန်းတွေကိုရှာမယ်ပြီးရင်တော့စည်ရင်ပြုစုမယ်လို့ပြောပါတယ်ဒေါ်ပန်းယုံရဲ့စကားဆုံးတာနဲ့တကြီးလည်းမျိုးလုံးပြူသွားပြီးအထိတ်တလန့်ကြည့်လိုက်ကဘာခမရူကမွေးဖြူတောင်ချီကိုသွားမယ်ဟုတ်လားအဲ့ဒီကိုမသွားပါနဲ့အဲ့ဒီနေရာမှာအန်နီယယ်ရီအများကြီးရှိတယ်ကျုပ်တို့ဒေသကလူတွေတော့မှမွေဖြူတောင်ချေဆိုရင်ဘယ်သူမှမသွားရဘူးအလွန်ကြောက်စရာကောင်းတဲ့မွေဖြူမတွေလည်းရှိတယ်ကျွဲတစ်ကောင်လုံးကတော့မြို့နိုင်တဲ့မွေတွေလည်းရှိတယ်သူတို့ကအလွန်ပဲကြောက်စရာကောင်းတယ်ကျုပ်တို့ရဲ့ဒေသကကျမ်းမေရံပေဆိုတဲ့မုတ်ဆိုးတွေတောင်အဲ့ဒီနေရာကိုမသွားရဘူးလို့ပြောပါတယ်ဒီခါမှလမ်းမြဖြစ်လိုက်ပါလာတဲ့တရုတ်ဘင်းစားလဲထော်ပန်းရုံရဲ့မျက်နှာကိုအထိတ်တလန့်ကြည့်ပြီးပါမွေဖြူတောင်ချီကိုသွားမယ်ဟုတ်လားအဲ့ဒီနေရာကိုသွားမယ်ဆိုရင်တော့ကျုပ်ပြန်တော့မယ်မွေဖြူတောင်ဘက်ကိုဘယ်လမ်းပြမှမသွားရဘူးအန်ရဲ့သိပ်များတယ်အဲ့ဒီဒေသကိုမျက်စိလဲပြီးတော့ရောက်သွားတဲ့သူတွေအားလုံးလည်းပြန်လမ်းမရှိကြဘူးနောက်ပြီးဒီဒေသကနှက်ကြီးတယ်မမြင်ရတဲ့တကိုးရှင်တွေနာနာဘဝနဲ့တရေတစေတွေမွေဖြူတောင်မှာခိုးအောင်နေတယ်လို့ကြားဘူးကြောင်းပြောပြပါတယ်ဒေါ်ဘန်းယုံလည်းသူတို့ပြောတဲ့စကားတွေကိုကြောက်ရွံ့ခြင်းမရှိပဲမွေဖြူတောင်ဆိုတဲ့နာမည်ကိုစိတ်ဝင်စားတာကြောင့်ဒီတောင်ကိုဘာဖြစ်လို့မွေဖြူတောင်လို့ခေါ်ရတာလဲဆိုပြီးမေးမြန်းလိုက်ပါတယ်။ဒီခါတကြီးမင်းကကြောက်လန့်တကြားနဲ့ကျုပ်တို့ရဲ့ဘိုးဘွားတွေလက်ထက်ကလေးကအဲ့ဒီတောင်ပေါ်မှာမွေဖြူကြီးတစ်ကောင်ရှိတယ်လို့ဆိုခဲ့ကြတယ်။မွေဖြူကြီးကဘလောက်တောင်ကြီးတယ်လဲဆိုရင်တစ်ပင်ကြီးတစ်ပင်စားလောက်ရှိတယ်လို့ပြောကြတယ်။အဲ့ဒီမွေဖြူကြီးကကြားတွေစင်တွေကိုတော့မှမျိုးချနိုင်စွမ်းရှိတယ်လို့ဆိုတယ်။တချို့ကလည်းနတ်မွေကြီးလို့ဆိုကြကြောင်းပြောဆိုတဲ့အခါဒေါ်ဘယုံကခေါက်ခါရလိုက်ပြီးတကြီးပြောတဲ့စကားတွေကစိတ်ကူးရင်ဆန်နေတယ်လက်တွေမကြဘူးပုံမြင်ထဏာကြီးတခုကိုနားထောင်နေရတယ်လို့ပါပဲလို့မှတ်ချက်ချပါရယ်တကြီးမင်းလည်းခေါင်းကိုခါရလိုက်ပြီးကျုပ်လည်းအတိအကျတော့မသိပါဘူးကျုပ်တို့ရဲ့ဘိုးဘွားတွေလက်ထက်ကလေးကဒီလိုပဲပြောခဲ့ကြတာပဲကျုပ်တို့ရဲ့လက်ထက်မှာတော့မွေဖြူတောင်ပေါ်မှာအဲ့ဒီမွေကြီးရှိတယ်လို့မကြဘူးဘူးလို့ဆိုပါရယ်ချမ်းဆောင်ကြီးဥပလာကလည်းဝင်ရောက်ပြီးကျုပ်ထင်တော့မွေဖြူတောင်ဟာတာရဲတရိတ်ဆန်ဒီပေါ်များတယ်တော်လဲနေတယ်အလွန်ကြီးမားတဲ့ဇပကြီးမွေလိုမျိုးမွေတွေလည်းရှိနိုင်တယ်ဒါကြောင့်အဲ့ဒီနေရာကိုရောက်ရင်အန်နီယရီနဲ့ရေဆိုင်ရလုံးလို့လူတွေကြောက်ရွံ့နေတာဖြစ်မယ်ဘာပဲဖြစ်ဖြစ်ကျုပ်တို့ကတော့မွေဖြူတောင်ရောက်အောင်သွားမှာပါလို့ပြောပါတယ်သူကြီးမင်းကလက်ကပြလိုက်ပြီးကျုပ်ကခမရူကိုခင်းလို့ပြောတာပါမွေဖြူတောင်မသွားပါနဲ့လန်ခီမှာအန်နီယယ်ရီအများကြီးရှိတယ်။ဒီဒေသကိုရောက်လာတဲ့ကုန်တယ်တွေတောင်မှမွေဖြူတောင်ကိုရှောင်ကွင်းပြီးသွားကြတယ်။ဒါကြောင့်အရင်မစုံမို့အတွက်စေတနာနဲ့ပြောချင်တယ်လို့ဆိုပါတယ်။ဒေါ်ပန်းယုံလည်းတပြင်းကိုချပြီးတကြီးမင်းရဲ့စေတနာကိုတော့ကျမတို့နားလည်ပါတယ်။ဒါပေမဲ့ကျမတို့စီမှာကမွေဖြူတောင်ကိုသွားမှဖြစ်မဲ့ကိစ္စရှိသေးတယ်။ဒါကြောင့်ဘလို့အန်နီယယ်မျိုးပဲဖြစ်ဖြစ်ရောက်အောင်တော့သွားရမှာပဲ။မနေ့ပြန်မနေ့မှာပဲမွေဖြူတောင်ကိုခရီးဆက်မယ်လို့ပြောကစကားဝိုင်းကိုလက်စားတက်လိုက်ပါတယ်။တကြီးလဲသူတို့ကိုတားဆီးလို့မဖြစ်နိုင်တဲ့အခါမှာတော့စိတ်ပြက်လက်ပြက်နဲ့အိမ်မော်ကဆင်းသွားပါတယ်။တကြီးသွားတဲ့အခါဒေါ်ပန်းယုံကတရုတ်ဘိန်းစားဘက်ကိုလှည့်ပြီးဒီမှာမနေ့ပြန်ကျမတို့မွေဖြူတောင်ကိုခရီးဆက်မယ်။ရှင်ကျမတို့လမ်းပြပေးပါလားမပေးဘူးလားလို့မေးလိုက်ပါတယ်။တရုတ်ဘိန်းစားကခေါင်းကိုခါရမ်းပြီးကျုပ်တဲ့ကိုကျုံနှမြော်တယ်ခမရူရဲ့ပတ်စံဘလောက်ပဲပေးပေးကျုပ်ဆက်ပြီးတော့လမ်းမပြနိုင်ဘူးကျုပ်မကလူလောကကြီးထဲမှာလုံးစရာအများကြီးကျန်သေးတယ်ခမရူနဲ့လိုက်ပြီးမယူးဆက်ဆန်တဲ့တမလုံကိုမသွားချင်ဘူးလို့ပြောပါတယ်ဒီကဒေါ်ပန်းယုံကသူ့မရဲ့အိတ်ထဲကနေရွှေရင်းကလက်တစ်စုပ်ကိုနှိုက်ပြီးဇပွဲပေါ်ကိုတင်လိုက်ပါတယ်ဟောဒီရွှေရင်းကားတွေကိုရမယ်ဆိုရင်ရှင်ကျမကိုလမ်းပြမလားလို့ပြောတော့တရုတ်ဘိန်းစားလည်းရွှေရင်းကားများကိုကြည့်ပြီးမျက်လုံးပြုကျဲသွားပါတယ်ဒါပေမဲ့ခေါင်းကိုထပ်မံခါရမ်းလိုက်ပြီးအမလီလေးဟောဒီရွှေရင်းကားတွေထက်ကျုပ်ရဲ့အသက်ကိုပိုပြီးတော့တန်ဖိုးထားပါတယ်လို့ပြောပြပါမယ်
တော်ပိုင်းယုံကလည်းရွှေရင်းကားတွေကိုထပ်မံနှိုက်လိုက်ပြီးစပွဲပေါ်ကိုတင်လိုက်ပြန်ပါတယ်။ဟော်ရီတော့ရရင်ရောကျွန်တော်တို့နဲ့လိုင်းအောင်မလားလို့မေးပါတယ်။တရုတ်ဘိန်းစားကတော့ခိုင်းရမ်းပြန်ပါတယ်။ဒါကြောင့်ပဲတော်ပိုင်းယုံကရွှေရင်းကားလက်စုပ်ကိုထပ်ပြီးတော့နှိုက်လိုက်ပြန်ပါတယ်။ဒီနောက်မှာတော့တရုတ်ဘိန်းစားကို၆လုံးပြူစရက်နဲ့ချိန်လိုက်ပြီးရှင်ဒီရွှေရင်းကားတွေကိုယူပြီးတော့လမ်းပြပေးမလား၆လုံးပြူတဲ့ဟာကြီးစံကိုယူမလားလို့မေးလိုက်ပါတယ်။ဒီခါမှတရုတ်ဘိန်းစားလည်းချွေးမြပြန်လာပြီးရွှေရင်းကားတွေကိုပဲယူပါမယ်ခမားလို့ပြောရင်ရွှေရင်းကားပုံကြီးကိုသူ့ရဲ့အိတ်ထဲထည့်လိုက်ပါတော့တယ်ဒီခါမှဒေါ်ပန်းယုံကလည်းကောင်းပြီဒါဆိုရင်တော့ကျမတို့ကိုလမ်းကောင်းကောင်းပြပေးဖို့အတွက်ကြိုးစားပါအိမ်ထဲကထွက်ပြေးမယ်လို့တော့မကြမ်းနဲ့တော့ရှင်းထက်လင်းတဲ့လူတွေကြီးပဲရှင်းအနေနဲ့ထွက်ပြေးမယ်လို့ကြမ်းရင်တော့အသက်ပေးရလိမ့်မယ်ဆိုပြီးချိန်ချောက်လိုက်ပါတယ်ဒီတော့မှတရုတ်ဘိန်းစားလည်းမပြေးဝင်ပါဘူးဗျာမပြေးဝင်ပါဘူးဗျာလို့ပြောရင်အိတ်ဆရာနေရာမှာလှဲချလိုက်ပါတော့တယ်ဒီခါမှာပဲဒေါ်ပန်းယုံကတီဟာတို့အားလုံးကိုအနားယူဖို့အတွက်ပြောပါတယ်တီဟာလည်းမိခင်ရဲ့ရဲဝံပြတ်သားတဲ့ပုံကိုကြည့်ပြီးစိတ်ထဲမှာကြိတ်ပြီးတော့သဘောကျနေပါတယ်နောက်တနေ့မှာတော့သူတို့အားလုံးလည်းတကြီးကိုနှုတ်ဆက်ခဲ့ပြီးရွာကထွက်ခွာခဲ့ပါတယ်တကြီးကတော့သူတို့အားလုံးကိုလူတွေရေလို့သဘောထားကစိတ်မကောင်းတဲ့ဟန်နဲ့ကြည့်နေပါတယ်တရုတ်ဘိန်းစားငှားရမ်းခဲ့တဲ့စင်တွေကိုတော့တကြီးရဲ့ခြံဝင်းထဲမှာပဲခိတအနှံခဲ့ရပါတယ်။စင်များကိုထိမ့်သိမ့်ဆောက်ချောက်ဖို့အတွက်လည်းတကြီးကိုရွှေရင်းကားတစ်ချို့ပေးခဲ့ပါတယ်။သူတို့ကမြစ်တွေချောင်းတွေကိုကြောဖြတ်ပြီးခရီးဆက်ခဲ့ပါတယ်။ရေစီးတန်လာတဲ့မြစ်များချောင်းများကိုကြောဖြတ်ရမှာတခါတရံမှာတော့ဝါးဖောင်များရဲ့အကူအညီနဲ့ကြောဖြတ်ရပါတယ်။တခါတရံမှာလည်းရင်တုံဆိတ်လို့ရပွဲကျိုးရတာများနဲ့ကြောဖြတ်ရပါတယ်။အဲ့ဒီဒီသားမှာချိန်များအလုံးပေါ်များကြောင်းလဲတွေ့မြင်ရပါတယ်။ဒါကြောင့်ချိုးရရအချို့ကိုချိန်နဲ့ပြုတ်လုထားပါတယ်။တရုတ်ဘိန်းစားကတော့လမ်းခရီးတစ်လျှောက်လုံးစိတ်လုံရှားနေတဲ့ဟန်နဲ့အရှိကဦးဆောင်နေပါတယ်။သူတို့ဖွဲ့ကခရီးဆိုင်နဲ့ညနေဆောင်သွားတဲ့အခါမှာတော့ရှေ့ဆက်မသွားနိုင်တော့ပဲလှိုင်းကူတစ်ခုတွေမှာဝင်ရောက်အနားယူရပါတယ်။ညဘက်မှာတာဟိုက်ဒရိတ်ဆန်များရန်ကနေကာကွယ်ဖို့အတွက်လှိုင်းကူရှေ့မှာမီးဖို့ထားပါတယ်။တော်ပိုင်းယုံကအမွန်ညီကိုနှစ်ယောက်ကိုညဘက်မှာအလှဲ့ကျကင်းဆောင်စေပါတယ်။အဲဒီညကတော်ပိုင်းယုံလည်းနှစ်ပေါင်းများစွာမမတ်ဖဲရှိခဲ့တဲ့ထူးဆန်းတဲ့အိမ်မက်ကိုပြန်လည်မြင်မှတ်ပါတယ်။အိမ်မက်ထဲမှာတော့သူ့မရဲ့မိတ်ဆွေမွေဖြူမကိုပြန်လည်ပြီးတော့မြင်တွေ့ရပါတယ်။ထုံးစံတိုင်းပဲရှီလျားတဲ့ဇဝင်များနဲ့ချောမောလှပါတဲ့မိမတို့အတွင်ပြောင်းနေသွားကတော်ပိုင်းယုံကိုနှုတ်ဆက်ပါတယ်။မွေဖြူမကရှင်နဲ့ကျမနဲ့ပြန်တွေ့ရပြန်ပြီနော်။ကျမတို့ဟာရှေးဘွားကရေဆက်ပါလို့နေတူတယ်။အချိန်ချင်းပြန်တွေ့နေကြရတယ်လို့ပြောတော့ဒေါ်ပန်းယုံလည်းမွေဖြူမကိုမြင်တွေ့ရတာကြောင့်အလုံးမဲ့ဝမ်းသာသွားပြီးဟုတ်တယ်ငါတို့နှစ်ယောက်မတွေ့ရတာနှစ်ပေါင်းများစွာကြာခဲ့ပြီအခုလိုပြန်တွေ့ရတော့ဝမ်းသာလိုက်တာလို့ပြောပါတယ်ဒီခါမွေဖြူမကရှင်နဲ့ကျမနဲ့အမြဲတမ်းပတ်သက်နေရတယ်အခုလည်းရှင်ကကျမတို့ရဲ့နေမျိုးကိုရောက်လာပြန်ပြီလို့ပြောတဲ့အခါဒေါ်ပန်းယုံလည်းမွေဖြူမရဲ့စကားကြောင့်အံ့ဩသွားပြီးဟာဒါဆိုရင်တော့ရှင်ကဟူကောင်းတောင်ချာမှာရောက်နေတာပေါ့ရှင်နဲ့ကျမနဲ့နင်းနီးကက်ကက်ရှိနေတာလားလို့ဝမ်းသာအားရမေးလိုက်ပါတယ်မွေဖြူမလည်းခေါင်းကိုငိတ်လိုက်ပြီးဟုတ်တာပေါ့ရှင်ရှင်နဲ့ကျမနဲ့နင်းနီးကက်ကက်ရှိနေပါတယ်ဒီလိုရောက်လာတာကျမသိပ်ဝမ်းသာတယ်ရှင်ကိုကျမကအိမ်မက်ထဲကနေလိုအပ်တဲ့အကူအညီတွေကိုပေးမယ်လို့ပြောပါတယ်ဒေါ်ပန်းယုံလည်းအိမ်မက်ထဲမှာအလုံးမဲ့ဝမ်းသာသွားပါတယ်ဒီခိုင်မှာပဲမွေဖြူမဆက်လက်ပြီးသိုးရင်နဲ့အမူအရာနဲ့ဒီမှာတော့ဘန်းယုံကျမပြောတာကိုနားထောင်စမ်းပါရှင်တို့ရဲ့နားမှာအန်နီယယ်တွေလုံနီးနေပြီအန်နီယယ်တွေကရှင်တို့ရဲ့ရှေ့ကိုရောက်နေပြီရှင်တို့ရောက်နေတဲ့လှိုင်ကူကြီးထဲမှာအလုံးလေးလံနဲ့ကြောက်တကားကြီးရှိတယ်တကားကြီးသာကြားလိုက်ရင်တော့ရှင်တို့အထဲကတယောက်မှလွတ်လန်းရှိမှာမဟုတ်တော့ဘူးဒါကြောင့်လှိုင်ကူတွေကအမြန်ထွက်ပြေးပါလို့ပြောပါတယ်တော့ဘန်းယုံလည်းမွေဖြူမရဲ့စကားကြောင့်စိတ်လုံရှားသွားပြီဟုတ်ရလားဟဲ့နေကဘလို့တိတာလဲလို့မြင်မြန်ပါတယ်ဒီခါမွေဖြူမကလက်ကပြလိုက်ပြီးကျမကိုမေးခွန်းနေထုတ်မနေပါနဲ့လှိုင်ကူတွေကအမြန်ထွက်သွားပါကျမပြောတာနားထောင်ပါအန်နီယယ်တွေကအလုံးနီးကပ်နေပြီအမြန်ဆုံးထွက်ပြေးပါလို့ဆိုပါတယ်ဒါပေမဲ့လည်းဒေါ်ပန်းယုံတယောက်စူညံလာတဲ့အတန်းကြီးကြောင့်အိပ်ပျော်နေရကလန်တိုးလာပါတယ်ဒီအတန်းကြောင့်ပဲလှိုင်ကူတွေမှာရောက်နေတဲ့သူတွေအားလုံးအထိတ်တလန့်နဲ့လန်တိုးလာကြပါတယ်ဥပလာကတော့ပြောင်းရွှေ့စနတ်တစ်လက်ကိုကင်ပြီးမတက်ရက်နေပြီးတော့အားလုံးပဲအစ်တနေရာယူကြစမ်းရန်သူတွေက
ငါတို့ရဲ့နားကိုရောက်နေပြီထင်တယ်လို့သတိပေးတော့တော်ပန်းယုံလည်းလှိုင်းကူဝါမှာစောင့်ကြနေတဲ့မွေးစားသားမောင်ရွှေများကိုအတန်ပြုတ်အော်ခေါ်လိုက်ပါတယ်။အနီးနားကိုမောင်ရွှေများကစိတ်လုံရှားတဲ့ဟန်နဲ့ရောက်လာပြီးလှုပ်ကြပါဦးဗျာလှိုင်းကူရှိမှာကြောက်တကားကြီးပိတ်သွားပြီးကြောက်တကားကြီးဘယ်ကလေးကကြားလာလဲမသိဘူးဝုန်းကနဲ့အတန်ကြားရလို့ကျုပ်အိယာကလန်တို့လာတယ်တကားကတော့ပိတ်နေပြီကျောက်တကားကြီးကဘာဖြစ်လို့များသူ့အလိုလိုကြားလာတာလည်းမသိဘူးလို့ပြောပါတယ်ဒီတော့မှတော်ပိုင်းအောင်လဲအိမ်မထဲမှာမွေဖြူမပြောတဲ့စကားတွေကိုပြန်လဲကြားရောက်လာပြီးစိတ်လို့ရှားတဲ့ဟန်နဲ့ဟာဒီလိုဆိုရင်တော့ကျမတို့အန်ရင်နဲ့တွေ့ပြီကျောက်တကားကြီးမှာတက်ထားတဲ့မောင်းနှံကိုရန်သူတွေဖြုတ်ချလိုက်ပြီးနေတူတယ်လို့အလန်တကြားအော်ဟဲလိုက်ပါတယ်ဒီခါချန်ဆောင်ကြီးဥပလာလဲအန်ဩတဲ့ဟန်နဲ့ဘာလှန်ကူဝါမှာကျောက်တကားကြီးရှိနေတယ်ဆိုတာဒေါ်ပိုင်းယုံဘလို့သိနေတာလဲဆိုပြီးမေးမြန်းလိုက်ပါတယ်ဒေါ်ပိုင်းယုံလဲသူ့မရဲ့အိမ်မထဲကမွေဖြူမရဲ့ပြောစကားတွေကိုဥပလာတို့ကိုပြောပြဖို့အတွက်မတင်သေးတာကြောင့်ဟိုဒါရီကိုကျမနောက်မှပြောပြမယ်လှန်ကူဝါမှာကျောက်တကားကြီးပိတ်သွားပြီဆိုရင်တော့လှန်ကူတွေကနေကျမတို့အမြန်ဆုံးထွက်နိုင်အောင်ကြိုးစားမှဖြစ်မယ်လို့ပြောပါတယ်ဒီကချန်ဆောင်ကြီးဥပလာကရှေးဟောင်းလိုင်ကူရဲမှာကြောက်တကားကြီးရှိတဲ့အကြောင်းကိုရန်သူတွေကတယောက်ကသိနေပုံရတယ်။ရှေးဟောင်းလိုင်ကူကြီးအကြောင်းကိုသိနေတဲ့သူကရန်သူရဲ့လမ်းပြဖြစ်လိမ့်မယ်။ကျုပ်တို့ရဲ့လမ်းပြကတော့သူတို့ရဲ့လမ်းပြလောက်တော်ကြွမှုမရှိတဲ့အတွက်ဒီအကြောင်းကိုမသိခဲ့တာပဲလို့ပြောတဲ့အခါတေယုတ်ဘိန်းသားလည်းမျက်နှာရှုံ့မဲ့ပြီးဒီမှာကျုပ်ကမွေးဖြူတောင်ဘက်ကိုမသွားဘူးလို့ခမရူပြောခဲ့တာပဲ။ခမရူဘာသာမွေးဖြူတောင်အရေးစုံပြီးတော့သွားခဲ့တာ။ကျုပ်ကမွေဖြူတောင်မှာအန်ရီရီအများကြီးရှိတယ်လို့ခမားတို့ကိုပြောခဲ့တယ်။ခမားတို့ကလက်မခံဘူးဆိုပြီးပြန်လည်ညှင်းဆိုပါတယ်။ဒီခါမှဥပလာလည်းလက်ကပြလိုက်ပြီးတော်ပါပြီ။ဒီเจ้าတွေကိုစပြောနေရင်တော့ဘာမှမထူးဘူး။ငါတို့တွေလှိုင်ကူတွေကလွတ်နိုင်အောင်လို့အမြန်စူးစမ်းမှဖြစ်မယ်လို့ပြောကာလေကားတွေများရှိရအောင်သွားပြီးကျောက်တကားကြီးကိုကြည့်ရှုပါတယ်။ဒီခါကျောက်တကားကြီးကအလုံးမဲ့လေးလံပြီးထူထဲလာတာကြောင့်တွန်းပြီးတော့ဖယ်ပြဖို့ကမဖြစ်နိုင်ကြောင်းရှိတ်စားမိသွားပါတယ်ဒီခိုင်မှာပဲဒေါ်ပိုင်ယုံကကြောက်တကားကြီးကိုကြည့်ပြီးမျက်မှောင်ကြုံလိုက်ကကြောက်တကားကြီးကအလွန်ထူပြီးတော့လေးလံတာပဲဒါတော့လေးလံတဲ့တကားကြီးကိုကျမတို့လူစုဘလို့လုပ်ပြီးတော့တွန်းဖယ်ရမှာလဲလို့ညင်းညူပါတယ်ဥပလာလည်းတပင်းကိုချပြီးကျုပ်တို့စီမှာခဲရံနေပါလာရင်တော့မှဖောက်ခွဲပြစ်လို့ရတယ်အခုတော့ဖောက်ခွဲစရာပစ္စည်းတွေလည်းမတည်လာမိဘူးလို့ပြောပါတယ်သူတို့အားလုံးစိတ်ပြက်လက်ပြက်နေဖြစ်နေတဲ့အချိန်မှာကျောက်တကားကြီးရဲ့အပြင်ဘက်ကနေတနက်ပစ်ခတ်တန်းဒိုင်းကနေကြားလိုက်ရပြီးတဟားဟားရှိမောတဲ့အတန်ကိုလည်းကြားလိုက်ရပါတယ်။မပန်းယုံမပန်းယုံအတော်မာနကြီးတဲ့မိမမင်းခုတော့ဘာတက်နိုင်သေးလဲ။ငါတို့နှစ်ယောက်ကိုမင်းအမျိုးမျိုးပုံကန်တယ်။မင်းနားမှာရှိတဲ့လူတွေရဲ့အားကိုနဲ့အန်တူဖို့ကြိုးစားတယ်။အခုချိန်မှာတော့မင်းရဲ့လူတွေကမင်းကိုကာကွယ်ပေးနိုင်သေးရဲ့လားလို့ပြောပါတယ်။ဒီတန်ကဒေါ်ပိုင်းယုံရဲ့ရန်သူတော်ဖြစ်တဲ့ဥမောင်ကြီးရဲ့အတမန်ရိတ်စားမိလိုက်ပါတယ်။ဒေါ်ပိုင်းယုံရဲ့ရန်သူဦးချစ်ထူးကလည်းတဟားဟားကြီးမောနေပြီ။ဒေါ်ပိုင်းယုံဒေါ်ပိုင်းယုံမင်းတို့မှလွတ်လန်းမရှိတော့ဘူး။မင်းအားကိုတဲ့လူတွေနဲ့ဒီလိုင်ကူကြီးတဲ့မှာပဲအသက်ထဆုံးနေပြီတော့လို့ကြေလောင်စွာပြောဆိုပါတယ်။ဒီခါဒေါ်ပိုင်းယုံကအန်ကိုတင်းတင်းကြိတ်လိုက်ပြီးရှင်တို့ယောက်ျားမဟုတ်ဘူးလား။ရှင်တို့ကအတော်ရုပ်မာတဲ့လူတွေပဲ။ကျမတို့ကိုလက်ယုံရည်ချင်းမရှင်းနိုင်လို့မိမတွေလိုအောက်ကြံလာလားတတိရှိတယ်ဆိုရင်ကြောက်တကားကြီးကိုဖွင့်လိုက်စမ်းလို့အော်ဟစ်လိုက်ပါတယ်ဒေါ်ပန်းယုံရဲ့ရန်သူဦးမောင်ကြီးကကြောက်တကားကြီးထံမှာရှိတဲ့လက်တလုံးခန့်ရှိတဲ့အပေါက်ကနေအတွင်းရုံချောင်းမြောင်းကြည့်ပြီးသဘောကျတဲ့ဟန်နဲ့ရီမောပြီးမပန်းယုံမင်းကဒီနေ့အထိမာနမချနိုင်သေးဘူးကိုကြောက်တကားကြီးရဲ့မှာအရှင်လက်လက်မြေမြုပ်ခံရမယ့်ဘေးကိုမကြောက်ဘူးလားလို့မခန့်ချင်အောင်မေးပါတယ်ဒီကတော့ဘယ်ယုံကလဲရှင်တို့တွေရုံမာနိုင်တော့ရုံမာထားကြပေါ့အလဲကြလာတဲ့ခါမှာတော့မနှွယ်စရမ်းမယ်လို့ပြန်လဲအော်ဟစ်လိုက်ပါတယ်ဒီကဦးချစ်သူကလည်းဝင်ရောက်ပြီးမင်းရဲ့အလဲကိုတော့မရောက်နိုင်တော့ပါဘူးကွာမင်းတို့တစ်ဖွဲ့လုံးလှန်ကူကြီးရဲ့မှာပဲအသက်ဆုံးရတော့မယ်လို့ပြောရင်ကျောက်တကားကြီးရဲ့အနီးကနေထွက်ခွာသွားပါတယ်တော့ဘယ်ယုံတို့လူစုလဲဒေါသပုံထားပြီးတော့ကြဲရဲခဲ့ပါတယ်ညာအချိန်ဖြစ်လို့မနက်မိုးလင်းတဲ့အခါမှာပဲလှိုင်ကူရဲ့ထွက်ပေါက်ကိုရှာဖွေဖို့ဆုံးဖြတ်လိုက်ပါတယ်ဒီလိုနဲ့သူတို့အားလုံးအိတ်မပြောပဲလူလူလွန်းလွန်းနဲ့မိုးလင်းသွားကြပါတယ်တီဟာကမိုးလင်းတဲ့အခါကြောက်တကားကြီးရဲ့ပုံကို
ခိုးဆွဲတက်ပြီးကျောက်တကားကြီးရဲ့အပေါက်ဝါကနေအပြင်ကိုချောင်းမြောင်ကြည့်ပါရယ်ဒီကားအရှိမစကန်းချနေတဲ့ဒေါ်ပိုင်းရုံရဲ့ရန်သူတော်ကြီးများကိုမြင်တွေ့ရပါရယ်ရန်သူတော်ကြီးတွေကဒေါ်ပိုင်းရုံရဲ့အနီးအနားမှာရှိနေဆဲဖြစ်ပါရယ်မနမိုးလင်းလာတဲ့အခါမှာတော့လှိုင်ကူရဲ့လေဝင်ပေါက်မှာအလင်းရောင်အနှဲငယ်ရရှိလာကြောင်းလှိုင်ကူရဲမှာကောင်းစွာမြင်နိုင်ပါရယ်သူတို့ကလှိုင်ကူရဲကလွတ်မြောက်ဖို့နီးလန့်ကိုရှာဖွေကြပေမဲ့လှိုင်ကူထိပ်မှရှိတဲ့ကျောက်တကားကြီးကလွဲလို့အပြင်းကိုထွက်ဖို့အတွက်လမ်းရှာမရပါဘူးဒေါ်ပန်းရုံရဲ့အမေအရသူတို့အားလုံးခဏနာပြီးမနက်စာကိုချက်ပြုတ်ကြပါတယ်ဦးပလာကထမင်းချက်ပြုတ်နေတဲ့ညီမသုံးယောက်ထံကိုရောက်လာပြီးဒီချိန်ကစပြီးတော့ငါတို့အားလုံးပဲရိတ်ခါတွေကိုစနစ်တကျခွဲဝေစားတော့မှဖြစ်မယ်ဟောဒီလှိုင်ကူကြီးရဲ့မှာဘယ်တော့ကြာကြာနေရမလဲမသိဘူးကံအကောင်အကျောင်းမလာရင်တော့ငါတို့အားလုံးလှိုင်ကူထဲမှာပဲအသက်သေးရလိမ့်မယ်လို့ပြောလေရာဥပလိုက်စကားကိုနားထောင်နေတဲ့မောင်ရွှေများကမျက်နှာကွက်ခနဲပြတ်သွားပြီးဘာဟောရီလိုင်ကူထဲမှာပဲကျုပ်တို့အသက်ဆုံးရတော့မယ်ဟုတ်လားဟဲ့လူမဖြစ်နိုင်တဲ့စကားကိုမပြောနဲ့ကျုပ်ကလိုင်ကူထဲမှာအသက်မသေးခြင်းဘူးလို့ဒေါသတကြီးအော်ဟစ်ပါတယ်ဒီခါဥပလာကခေါင်းကိုခါရမ်းပြီးဒီမှာမောင်ရွှေများလူတွေအားလုံးကကိုယ့်ရဲ့အသက်ကိုကိုခင်တွေ့တဲ့လူတွေကြီးပဲတို့အားလုံးကလှိုင်ကူထဲမှာဘသူအသက်သေးခံချင်ပါလဲဒါပေမဲ့လွမြောက်ဖို့လမ်းမရှိရင်တော့အသက်ဆုံးရင်ဆုံးပါပဲငါပြောတဲ့စကားကဖြစ်နိုင်ချေရှိတဲ့အကြောင်းတရားတစ်ခုပဲလို့ဆိုတဲ့အခါမောင်ရွှေမြလည်းထိတ်လန့်နေဟန်နဲ့မျက်စိမျက်နှာပြတ်သွားပါတယ်သူတို့အားလုံးမနှက်စာစားတော့ပြီးရဲ့နောက်ကျောက်တကားကြီးရဲ့အပေါ်လေဝင်ပေါက်ကနေထော်ပန်းရုံရဲ့ရန်သူတော်ကြီးဦးမောင်ကြီးထွက်ပေါ်လာပြီးအခုလောက်ဆိုရင်တော့လှိုင်ကူထဲမှာထွက်ပေါက်ကိုရှာပြီးရောပေါ့မင်းတို့ဘလောက်ပဲရှာအချိန်ကုန်ပြီးတော့ပြင်ပန်းရုံမယ်ရှိပါဒီလိုင်းကူကြီးရဲ့မှာထွက်ပေါက်တစ်ပေါက်တည်းရှိတယ်ကွာမင်းတို့ဘလို့လုပ်ပြီးတော့လွတ်မြောက်နိုင်မှာလဲဒါကြောင့်ငါတို့ရဲ့သဘောတူညီချက်မပါဘဲမင်းတို့ဘယ်နည်းနဲ့မှမလွတ်မြောက်နိုင်ဘူးလို့ပြောပါတယ်ဒေါ်ပန်းရုံရဲ့ရန်သူတော်ကြီးဦးချထူးကလည်းဝင်ရောက်ပြီးဟုတ်တယ်မပန်းရုံမင်းတို့အရင်တုန်းကတန်ရုံးစင်ရှိခဲ့တာကိုထောက်ထားပြီးအခွင့်အရေးတစ်ခုပေးမယ်အဲ့ဒီအခွင့်အရေးကိုအရယူမယ်ဆိုရင်တော့ဟောဒီလိုင်းကူကြီးတွေကမင်းတို့လွတ်မြောက်မယ်ဒါပေမဲ့အခွင့်အရေးကိုလက်လွတ်ဆုံးရှုံးလိုက်ရင်တော့လှိုင်ကူကြီးရဲ့မှာပဲအသက်ဆုံးရှုံးရလိမ့်မယ်လို့ပြောလေရာဒေါ်ပန်းယုံကမျက်မှောင်ကျုံလိုက်ပြီးဘာလဲရှင်ပြောတဲ့အခွင့်အရေးဆိုတာကဘာများလဲပြောစမ်းပါအောင်လို့ပြင်ပြပါတယ်ဒီခါဦးမောင်ကြီးကဒီလိုပါမင်းတို့ရဲ့လက်ထဲမှာရှိတဲ့ရန်နာမြေပုံကိုကျုပ်တို့ရဲ့လက်ထဲအပ်ရမယ်ကျုပ်တို့ရဲ့လက်ထဲရန်နာမြေပုံထည့်ပေးမယ်ဆိုရင်မင်းတို့ကိုကျောက်တကားကြီးရဲ့ကပြန်လွှတ်ပေးမယ်လို့ပြောပါတယ်ကျန်သူတော်ကြီးများရဲ့စကားကြောင့်ဒေါ်ပန်းရုံလည်းမျက်နှာတင်းမောင်းသွားပြီးဒီမှာရန်နာမြေပုံကိုရမယ်လို့တော့မစင်စားနဲ့ဒီရန်နာတိုက်ကရှင်တို့လိုဝိသမာလောဘသားတွေတည်းမဟုတ်ဘူးဒီရန်နာတိုက်ကိုအများအကျိုးအတွက်အသုံးချမဲ့နေရာတွေမှာအသုံးပြုဖို့အတွက်ကျမတို့ဆုံးဖြတ်ထားတယ်ရှင်တို့လိုလူယုံမာရီရဲ့လက်ထဲရန်နာတိုက်မြေပုံကိုမအပ်နိုင်ဘူးလို့ပြောလိုက်ပါတယ်ဒီကဥချက်သူကလည်းကြီးမောလိုက်ရင်နဲ့မင်းကအတော်မိုက်မဲတဲ့မိန်းမပါလားရတနာတိုက်ရဲ့မြေပုံကိုမင်းတို့နဲ့အတူတေးရွာယူသွားတော့မလို့လားဒါဆိုရင်လဲရပါတယ်ကြောက်တကားကြီးကိုမဖွင့်မဲငါတို့ကအပြင်ကနေပဲစောင့်နေကြမယ်မင်းတို့သေးတဲ့အခါကျမှလှိုင်ကူကြီးတွေကိုဝင်ပြီးရတနာတိုက်ရဲ့မြေပုံကိုယူမယ်နောက်ဆုံးမှာတော့ရတနာတိုက်ဟာငါတို့ရဲ့လက်ထဲကိုရောက်လာမှာပဲလို့ပြောပါတယ်ဒေါ်ပန်းယုံကလည်းတဟားဟားယူမောလိုက်ပြီးအောင်မလေးလေရှင်တို့အတော်ညံ့တဲ့လူတွေပဲရှင်တို့ရဲ့လက်ထဲကိုရတနာတိုက်မြေပုံရောက်မယ်လို့များထင်နေသလားကျမတို့မသိခင်မှာရတနာတိုက်မြေပုံကိုလှိုင်ကူထဲမှာဖျက်ဆီးပစ်လိုက်မယ်လို့ပြောတော့လှိုင်ကူအပြင်ဘက်မှာရှိတဲ့သူ့မရဲ့ရန်သူတော်ကြီးများလည်းအတန်ငယ်တိတ်ဆိတ်သွားပါတယ်အတန်ကြာတဲ့ခါမှာသူ့မရဲ့ရန်သူတော်ကြီးဦးမောင်ကြီးကမင်းကတော့ခေါင်းမာတယ်မိမပဲမင်းကိုစဉ်းစားဖို့အတွက်အချိန်ပေးမယ်ငါတို့ညနေကျရင်ပြန်ပြီးတော့ဆက်သွယ်ကြမယ်မင်းမှရွေးစရာနှလမ်းပဲရှိတယ်အသက်အသေးခံမလားရတနာမြေပုံအပ်မလားငါတို့တို့တော့တစ်ချိန်တုန်းကမင်းနဲ့ရန်ညိုးရန်စာရှိခဲ့တဲ့အတွက်မင်းတည်သွားမယ်ဆိုရင်လည်းဝမ်းမနေပါဘူးဆိုင်မပူပါနဲ့မင်းရဲ့အလောင်းကိုငါတို့တချို့ပေးပါမယ်လို့ပြောရင်လှိုင်ကူတကားဝါကနေပြန်လဲထွက်ခွာသွားပါတယ်ဒေါ်ပန်းရုံလည်းလှိုင်ကူထဲမှာမကြေမချမ်းဖြစ်ရင်နဲ့ချက်ရစ်ခဲ့ပါတယ်ချန်ဆောင်ကြီးဥပလာကသူ့ရဲ့စကားတွေကိုငြိမ်သက်စွာနားထောင်ပြီးဘာမှပြန်မပြောပါဘူးတီဟာကတော့သူတို့ရဲ့အခြေအနေအတော်လေးဆိုးနေတာကြောင့်ကံမကောင်းအကြောင်းမလာဘူးဆိုရင်လှိုင်ကူထဲမှာပဲအသက်သေဆုံးရမယ်ဆိုတာကိုရိပ်ဆားမိပါတယ်ဘလို့ပဲဖြစ်ပါစေမိမိအသက်မသေဆုံးခင်မှာ
တော်ပန်းရုံကိုတာအရင်ဖြစ်ကြောင်းဖွင့်ဟဖို့အတွက်ဆုံးဖြတ်ထားပါတယ်။ချန်ဆောင်ကြီးဥပလာကတော်ပန်းရုံရဲ့မျက်နှာကိုကြည့်ပြီးမပတ်ရုံဘလို့များဆုံးဖြတ်ကြမလဲလို့ပြီးတော့တော်ပန်းရုံကအန်ကိုကြည့်ပြီးကျမရဲ့ဆန္ဒအရတော့ဒီလူရုပ်မာရဲ့လက်ထဲကိုကျမတို့ရဲ့မျိုးရိုးစင်ဆက်ထဲသိမ်းလာခဲ့တဲ့ရှေးအောင်မှန်လေးကိုတော့မှတ်ချင်ဘူး။ဒီကောင်တွေရဲ့စိတ်တော်ထားရုံမာသေးသေးနဲ့အတွက်သူတို့ရဲ့စကားကလည်းယုံကြည်ရတာမဟုတ်ဘူး။သူတို့ရဲ့လက်ထဲကိုရတနာမျိုးအပ်မယ်ဆိုရင်လေအစိတ်ပင်ရေလောင်းသလိုဖြစ်မှာပဲ။ဒါကြောင့်ကျမကတော့ကျမ၏အသက်သေးခြင်းသေးပါစေရတနာမျိုးပုံကိုတော့လုံးဝမအပ်နိုင်ဘူးလို့ပြောပါတယ်။ဒီခါမောင်ရွှေများကလဲနေရာကနေခုံထားလိုက်ပြီးဘာအမေကဒီရတနာမျိုးပုံအတွက်နဲ့ကျွန်တော်တို့အားလုံးကိုအသေးခံမယ်ဟုတ်လား။ဒီရတနာမျိုးပုံအတွက်နဲ့တော့ဂူကြီးရဲ့မှာအသေးမခံနိုင်ပါဘူး။လူရဲ့အသက်ထက်ရတနာမျိုးပုံကပိုပြီးတော့အရေးမကြီးပါဘူး။ကျို့တို့အပြင်ရောက်ရင်လဲရတနာမျိုးပုံကိုပြန်ပြီးတော့လူယူလို့ရတာပဲလို့ဆိုတဲ့အခါဒေါ်ပန်းယုံကခေါင်းကိုခါရမ်းပြီးမဖြစ်နိုင်ဘူးမောင်ရွှေမြရဲ့ဘာဖြစ်လို့လဲဆိုတော့ကွယ်လွန်သွားတဲ့ငါ့အမေကိုဒီရတနာမျိုးပုံနဲ့ပတ်သက်ပြီးအသက်နဲ့လဲပြီးကာကွယ်ပါမယ်လို့ဂရီပေးခဲ့တယ်။အမေပေါ်ထားခဲ့တဲ့ဂရီကိုတော့ငါတီမဖြစ်မယ်လို့ပြောလိုက်ရာမောင်ရွှေမြလဲဒေါသတကြီးနဲ့အမေဘာသာအမေဂရီတီတာအချင်းမကြည့်ဘူးအမေဂရီတီတာနဲ့ပဲကျို့တို့အသက်သေးရမှာလားအမေရဲ့လောက်ရက်တွေမှန်မှန်မှန်ဆိုတာကိုအမေဘာသာစဉ်းစားကြည့်အောင်လို့ပြောပါတယ်။ဒေါ်ပန်းယုံလည်းမွေးစားသားမောင်ရွှေမြကိုဒေါသတကြီးကြည့်လိုက်ပြီးမောင်ရွှေမြမင်းကငါ့ရဲ့မွေးစားသားပါဒီမှာရှိတဲ့လူတွေအားလုံးတော့မှငါ့ရဲ့စကားကိုမဆန့်ကျင်ကြဘူးငါ့ရဲ့မွေးစားသားလုပ်ပြီးငါ့ရဲ့ဆန္ဒကိုထိတ်ဆုံးကဆန့်ကျင်နေတယ်မင်းကိုမွေးစားမိတာငါ့ရဲ့အကြီးမားဆုံးအမှားပဲလို့ပြောလိုက်ပါတယ်ဒီအခါမောင်ရွှေမြကတီဟာတို့လူစုကိုမျက်လုံးဝေ့ကြည့်လိုက်ပြီးဒီမမေဒီလူတွေအားလုံးကအယူတွေပဲအယူတွေမို့လို့အမေလှုပ်ချင်တယ်လို့လှုပ်တာကိုပါဇက်ပိတ်ပြီးတော့ကြည့်နေကြတာရတနာမြေပုံကြီးကိုပိုက်ပြီးလှိုင်းကူကြီးထဲမှာအလကားအသေးခံကြမလားကျုပ်ကတော့ဘလို့မှသဘောမတူဘူးလို့ပြောပါတယ်ဒီခါမှာဥပလာကဝင်ရောက်ပြီးကဲကဲဒီချိန်မှာတော့ငါတို့ငင်းခုံလို့ရမယ့်အချိန်မဟုတ်ဘူးငါတို့လို့ရမယ့်အလုပ်ကလှိုင်းကူကြီးထဲကနေလွတ်မြောက်အောင်စူးစမ်းဖို့ပဲဒီလိုင်ကူကြီးကတဘာဝအတိုင်းဖြစ်ပေါ်နေတဲ့လိုင်ကူဆိုတော့လွတ်မြောက်ဖို့လမ်းရှိမယ်လို့ငါထင်တယ်။အဲ့ဒီနေရာကိုငါတို့ရှာကြမယ်။အငင်းမပွားကြပါနဲ့လို့ပြောပါတယ်။ဒေါ်ပန်းယုံလည်းသူ့ရဲ့မွေးစားသားနဲ့ပတ်သက်ပြီးစိတ်ထိခိုက်တဲ့ဟန်နဲ့လိုင်ကူကြီးရဲ့တနေရာကိုသွားကတစုံတရာကိုတွေးတော့နေပါတယ်။ဒီဟာလည်းမိခင်စိတ်ထိခိုက်နေအောင်ကြည့်ပြီးမောင်ရွှေမြကိုမချေမချမ်းဖြစ်မိပါတယ်။မောင်ရွှေမြကတော့တရေပေါ်ကြောင်ပြီးတတိနေသူလည်းဖြစ်ပါတယ်။ရှင်ဆိုင်ကြုံတွေ့ရတဲ့အခက်အခဲတွေကိုဖြည့်ဆည်းမှုအတွက်မကြိုးစားဘဲအလွယ်တကူလက်လျှော့အရှုံးပေးတတ်သူပါ။ဒီဟာကတော့အခြေအနေမကောင်းတာကြောင့်မိခင်ကိုတားရင်ဖြစ်ကြောင်ဖွင့်ပြောမယ့်အကြံအစည်ပြက်လို့သွားပါတယ်။ဒေါ်ပန်းယုံကတော့"သူမရဲ့အကြက်တီးဖြစ်တဲ့အခါတွေ့မြင်နေကြဖြစ်တဲ့မွေဖြူမကိုသတိရမိပါတယ်"ဒီနောက်တပင်းရှည်ကြီးကိုချပြီးဘလို့ပဲဖြစ်ဖြစ်ဒီတညတော့သီးခံရမှာပဲ။နောက်တနေ့မနက်ကိုရောက်ရင်တော့လှိုင်ကူတွေကလွတ်မြောက်မယ့်လမ်းကိုတွေ့ရမှာပါလို့ပြောလိုက်ရာဒီဟာကဒေါ်ပန်းယုံကိုနားမလည်နိုင်ဟန်နဲ့ကြည့်လိုက်ပါရယ်ဒေါ်ပန်းယုံလည်းအဲ့ဒီညကအဲ့ရဆော့ဆော့ဝင်မှုအတွက်ပြင်ဆင်ပါရယ်ဒေါ်ပန်းယုံတို့ရဲ့အဖွဲ့မှာမောင်ရွှေမြားကလွဲလို့ဂျန်တဲ့လူတွေအားလုံးဟာဒေါ်ပန်းယုံအတွက်အသက်ဆုံးမှုအသင့်ရှိကြပါရယ်ဒီလိုနဲ့ဒေါ်ပန်းယုံကညတော်နဲ့တဲ့အခါမှာပဲအိပ်ပျော်လို့သွားပါရယ်အိမ်မထဲကိုထုံးစံအတိုင်းမွေဖြူမကရောက်ရှိလာပြီးဂူထဲမှာနေရတာအခက်ခဲဖြစ်နေပြီလားကျွန်မလည်းရှင်ရဲ့ရန်သူတွေနဲ့ပတ်သက်ပြီးတော့သတိပေးဖို့စူးစမ်းခဲ့ပါတယ်။ကျမရဲ့စူးစမ်းမှုနောက်ကျသွားတဲ့အတွက်လည်းကြောက်တကားကြီးကြာသွားခဲ့ရတာပါ။ကျမကိုခွင့်လွှတ်ပါလို့တောင်းပန်ပါတယ်။ဒီကဒေါ်ပန်းယုံကခေါင်းကိုခါရလိုက်ပြီးမွေဖြူမကိုအပြစ်မတင်ကြအောင်ပြောဆိုပြီးလှိုင်ကိုရဲကလွတ်မြောက်ဖို့အတွက်နီလန်းကိုမေးမြန်းပါတယ်။မွေဖြူမကလည်းတပင်းကိုချပြီးလှိုင်ကိုရဲကလူသားတစ်ယောက်နေနေတော့လွတ်မြောက်ဖို့မဖြစ်နိုင်ဘူး။ဘာလို့လဲဆိုတော့လှိုင်ကိုကြီးရဲ့ထွက်ပေါက်ဟာကြောက်တကားရှိတဲ့နေရာမှာကူပေါက်ဖြစ်နေလို့ပဲလို့ပြောတော့ဒေါ်ပန်းယုံလည်းစိတ်ဓာတ်ကျသွားပါတယ်။ဒါဆိုရင်တော့ငါတို့အားလုံးဟာလှိုင်ကူထဲမှာတေးချရမှာလားလို့မေးမြန်းတော့မွေဖြူမကခေါင်းကိုခါရမ်းပြီးဒီလိုလည်းမဟုတ်သေးပါဘူး။ရှင်တို့အားလုံးစူးစမ်းမယ်ဆိုရင်တော့ဂူကြီးထဲမှာအပြင်းအထွက်ဖို့အတွက်အလွယ်ကူဆုံးနေရာတစ်ခုရှိတယ်။အဲ့ဒီနေရာကိုကျမပြပေးမယ်လို့ပြောကလှိုင်ကူရဲ့တောင်ပတ်ဆုံးအပိုင်းမှာရှိတဲ့အဖြူရောင်ကြောက်တုံးကြီးနှစ်တုံးချာကိုတူးဖို့အတွက်အကြံပေးပါတယ်။အဲ့ဒီဖြူအောင်ချောက်တုံးကြီးနှလုံးချမှာရှိတဲ့မြေကြီးကကိုရဲ့အပြင်ဘက်ကိုရောက်ဖို့အလွယ်ကူဆုံးဖြစ်ပါတယ်။အဲ့ဒီမြေကြီးကိုတူးဖော်သွားမယ်ဆိုရင်တော့
ကိုယ့်ရဲ့အပြင်ကိုအလွယ်တကူရောက်ရှိနိုင်ကြောင်းလည်းပြောပြပါရယ်ဒီလိုနဲ့နောက်တစ်နေ့မနက်မိုးစစ်စင်လင်းတဲ့အခါမှာတော့ဒေါ်ပန်းယုံကအိယာကနေကမန်းကရန်ထားပါရယ်ဒေါ်ပန်းယုံရဲ့အိမ်ဖော်မင်းကလေး၃ယောက်ကဒေါ်ပန်းယုံစားတော့ဖို့အတွက်လည်းဆံအနေငယ်နဲ့ဆံမြုပ်ပြုတ်နေပါရယ်ဆံပြုတ်ဦးရတဲ့အခါဒေါ်ပန်းယုံထံကိုပုဂံများနဲ့အနှင်းငယ်ထည့်ပြီးတော့ယူဆောင်လာပါရယ်တော်ပိုင်းယုံကမင်းကလေးများကိုကြည့်ပြီးမင်းတို့အားလုံးကိုကြည့်ရတာမျက်နှာမကောင်းဘူးဘာများဖြစ်လို့လဲလို့မေးတော့ဒဇင်းဆိုတဲ့မင်းမပြူကချက်ပြုတ်စရာဆန်ကတနေ့စာများပဲကျွန်တော်ကြောင်းပြောဆိုပါတယ်တော်ပိုင်းယုံလည်းညီမ၃ယောက်ရဲ့မျက်နှာညွန့်ငယ်ပုံကိုကြည့်ပြီးမင်းတို့ဘာမှမပူကြနဲ့ဒီလိုင်ကူကြီးရဲ့ကနေလွတ်မြောက်မဲ့လမ်းကိုငါရပြီငါတို့အားလုံးညီညီညွတ်ညွတ်နဲ့စူးစမ်းမယ်ဆိုရင်လိုင်ကူရဲ့အပြင်ကိုရောက်နိုင်မှာပဲလို့ပြောတော့တော်ပိုင်းယုံရဲ့စကားကြောင့်ဥပဒါကမျက်မှောင်ကျုံလိုက်ပြီးဘလို့ဒေါ်ပန်းယုံရဲ့စကားကစမ်းလာကြည်လားလှန်ကူရဲကလွတ်မြောက်မဲ့နီလန်ကိုတွေးခဲ့ပြီလားလို့မေးမြန်းပါတယ်ဒီအခါဒေါ်ပန်းယုံကကိုရဲ့တောင်ဘက်ပိုင်းမှာရှိတဲ့အဖြူရောင်ကြောက်တုံးနှစ်တုံးချာကိုတူခိုင်းပါတယ်အမောင်ကြီးကိုနဲ့တီဟာလဲဒေါ်ပန်းယုံရဲ့စကားကိုစောရကမတက်ပဲကြောက်တုံးနှစ်တုံးချာမှာရှိတဲ့မြေကြီးများကိုတူရင်းကိုစီနဲ့တူးစွာပါတယ်မောင်ရှင်များကတော့သူ့ရဲ့လောရက်ကိုကြည့်ပြီးနှာခေါင်းရှုံလိုက်ပြီးတော့ခမရတို့ယူနေရလားဒါတော့ကြီးတဲ့လှိုင်ကူကြီးကိုဘလို့လုပ်ပြီးတော့တူးထွက်လို့ရမှာလဲလို့ကဲ့ရဲ့ပါတယ်ဦးလာကလည်းသူ့ကိုယ်တိုင်အနားရောက်လာပြီးမြေကြီးမြောက်ကိုတူးရပါတယ်ဒေါ်ပန်းယုံရဲ့အိမ်ဖော်မင်းကလေး၃ဦးလည်းဝင်ရောက်ကူညီပေးကြပါတယ်သူတို့တွေကမြေကြီးမြောက်ကိုတူးဆွာရလို့ပြင်ပန်းလာပေမဲ့လည်းရေကတနက်စာများတော့မရှိတော့တာကြောင့်ဝါအောင်မတော်ရဲပဲရှိနေပါတယ်ဒေါ်ပန်းယုံကတော့ပင်မန်းနွမ်းနေတဲ့သူတွေတောက်ဖို့ဆံပြုတ်သေးကိုအသားချောက်များထည့်ပြီးတော့ပြုတ်ပါရယ်။မောင်တီးရတို့လည်းနေလေကိုရောက်တဲ့အခါမှာတော့ပင်မန်းတို့လိုဒေါ်ပန်းယုံတိုက်ကျွေးတဲ့ဆံပြုတ်များကိုအားပါတရာတောက်ပါရယ်။ဥပဒါကတော့တူးဆွထားတဲ့မြေကြီးများကိုကြည့်ပြီးပထမတုန်းကတော့လှိုင်ကူထွင်းထဲကမြေကြီးကိုတူးရတာအလေးချက်မရှိသလိုပဲ။အခုတော့ကျုပ်ရဲ့ရင်ထဲမှာလွန်မြောက်တော့မယ်ဆိုတာသိနေတဲ့အတွက်မျှော်လင့်ချက်ရှိနေပြီလို့အားတက်တဲ့ဟန်နဲ့ပြောပါရယ်။ဒီကတီးရကလည်းဟုတ်တယ်ဒီနေရာကလှိုင်ကူရဲ့အပားလွာဆုံးအပိုင်းဖြစ်မယ်ထင်တယ်။ဘာလို့လဲဆိုတော့ကျုပ်တို့ကကြောက်သားကိုတူးရတယ်ဆိုတာမရှိဘူး။မိကြီးတွေပဲတူးနေရတယ်။ဒီနေရာကလွှဲရင်တော့ကျန်တဲ့နေရာတွေအားလုံးကကြောက်သားတွေကြီးပဲ။မိကြီးတွေရှိတဲ့နေရာကိုဒေါ်ပန်းယုံသိနေတယ်ဆိုတာအံ့ဩစရာပဲလို့ပြောလိုက်ပါတယ်။ဒီလိုနဲ့ပဲဆက်လက်ပြီးတော့တူးတဲ့အခါအလင်းရောင်တစ်စုံတစ်စားကိုမြင်ရတာကြောင့်တူးဆွနေတဲ့ဥပလာကသူတို့အားလုံးကိုလက်ကပြလိုက်ပြီးအားလုံးပဲတူးဆွတာကိုရလိုက်ကြပြီးတော့ဘာလို့လဲဆိုတော့အပြစ်မအလင်းရောင်ကျန်သေးတယ်။ဒေါ်ပန်းယုံရဲ့ရန်သူတော်ကြီးကလည်းအပြစ်မစောင့်နေသေးတယ်။ငါတို့လွတ်မြောက်သွားကြောင်းသိရင်တိုက်ပွဲဖြစ်မှသေးကြတယ်။ငါရဲ့ဆန္ဒအရတော့ဒီကောင်တွေကိုလှည့်စားပြီးတော့ထားခဲ့ခြင်းတယ်။ဒီကောင်တွေကငါတို့လှိုင်ကူထဲမှာပဲရှိနေတယ်လို့ထင်ပြီးအပြင်ကနေထိုင်ဆောင်ရင်းနဲ့အချိန်ကုန်သွားလိမ့်မယ်။ဒီအချိန်မှာငါတို့ကရန်နာမြေပုံကိုရှာပြီးအေးအေးဆေးဆေးပြန်သွားရုံပဲလို့ပြောပါတယ်။ဥပလာရဲ့အကြံစီကိုဒေါ်ပန်းယုံကိုယ်တိုင်နှစ်သက်တာကြောင့်ညအခါကိုရောက်တော့မှမြေကြီးမြောက်ကိုတူးဆွားဖို့သဘောတူပါတယ်။ဒီလိုနဲ့ညသကောင်ရဲ့အချိန်ကိုရောက်တဲ့အခါမြေကြီးမြောက်ကိုဆက်လက်တူးဆွားတော့တဖြည်းဖြည်းနဲ့အပြင်ကိုထွက်နိုင်လောက်တဲ့အပေါက်ဖြစ်လို့လာပါတယ်။လူတကူစားထွက်နိုင်တဲ့အပေါက်ရတဲ့အခါမှာသူတို့အားလုံးလည်းလှိုင်ကူအပြင်ကိုတယောက်ပြီးတယောက်ထိုးထွက်လိုက်ကြပါတယ်။အားလုံးအပြင်ကိုရောက်တော့မှမြေကြီးတွေကိုဟန်မပြက်အပြင်ကနေဖုံးပိထားလိုက်ပါတယ်။တီဟာတို့လည်းလှိုင်ကူရဲ့ဘေးနားကနေပတ်ပြီးအရှိဘက်ကိုတရွေ့ရွေ့တိုးကပ်သွားကြပါတယ်။လှိုင်ကူရဲ့အရှိဘက်မှာတော့မိဘကြီးများပို့ပြီးသူတို့ကိုစောင့်ကြနေတဲ့ရန်သူတော်ကြီးများကိုတွေ့ရပါတယ်။သူတို့ကလှိုင်ကူနဲ့ဝေးရကိုတညာလုံးခရီးနှင်ခဲ့ပါတယ်။ဆန်းချောင်းတစ်ခုကိုရောက်တဲ့အခါမှာတော့ရေဘူးတွေကိုရေများဖြည့်တင်းရပါတယ်။ဒီခိုင်မှာပဲမောင်ရွှေများကရေဖြည့်တင်းရုံနဲ့အားမရပဲရေစင်းချိုးဖို့အတွက်ပြင်ပါတယ်။ဒါကြောင့်စံချောင်းတွေကိုခြေတလန်းတိုးကပ်လိုက်တဲ့အခိုက်မှာပဲကြီးမားလာတဲ့သတော်ဝါတကောင်ရဲ့ရပ်ပတ်ခြင်းကိုခံလိုက်ရပါတယ်။မောင်ရွှေများလည်းကြောက်တံပြီးတော့အတန်ငုံအော်ရက်ပါတယ်။ဥပလာတို့လူစုလည်းလက်နှိုက်တံပြီးနဲ့မောင်ရွှေများရှိရာကိုထိုးကြည့်လိုက်တဲ့အခါကြောက်မက်ဖွယ်ကောင်းလာတဲ့မြင်ကွင်းကိုမြင်တွေ့ရပါတယ်။မောင်ရွှေများကိုအစာချထွက်လာတဲ့ဇပကြီးမွေကြီးတကောင်ကရပ်ပတ်ထားကြောင်းတွေ့ရပါတယ်။ဒါကြောင့်ဥပလာလည်းသူ့ရဲ့လက်ထဲမှာရှိတဲ့တနနလကိုတပြိုင်တည်းထုတ်ပြီးစပကြီးမွေကြီးရဲ့ဦးခေါင်ကိုအဆက်မပြတ်ပြစ်ခတ်လိုက်ပါတယ်။ဒီခါမှာပဲစပကြီးမွေလည်းမောင်ရွှေမြောက်ကိုမရက်ပတ်နိုင်တော့ပဲအသက်ထွက်သွားရှာပါတယ်။
အမောင်ကြီးကိုနှစ်ယောက်ကတော့စပတ်ကြီးမွေရဲ့အထောက်ကိုတည်နေတာကြောင့်အမီးရနေပြီးမောင်ရွှေမြားကိုဖယ်ရှားဖို့ကြိုးပမ်းပါတယ်။မောင်ရွှေမြားတယောက်ကံကောင်းထောက်မှစွာနဲ့အယူများမကျိုးချေပဲလွတ်မြောက်လာခဲ့ရပါတယ်။ဒေါ်ပန်ယုံကမောင်ရွှေမြားကိုကြည့်ပြီးတပ်ပင်းကိုချလိုက်ကတနတ်တန်းကြောင့်ပဲရန်သူတွေကငါတို့လွတ်မြောက်သွားတာကိုသိနိုင်တယ်။ဒီတော်ကြီးထဲမှာရှော့နော်အိုင်နေရှိတယ်။မွေတွေလည်းအလွန်ပေါ်တယ်။ရှေ့ဆက်ပြီးတော့တတိထားကြပါလို့ပြောပါတယ်။ဒီခါဥပလာကဝင်ရောက်ပြီးကျုပ်ကတော့မထင်ပါဘူးဘာလို့လဲဆိုတော့လှိုင်ကိုယ်ထဲကနေကျုပ်တို့မလွတ်မြောက်နိုင်ဘူးဆိုတာကိုသူတို့သိထားတယ်လို့ပြောပါတယ်ဒီလိုနဲ့ပဲသူတို့လူစုကတွားရင်လာရင်နဲ့အာယုံလင်းတဲ့အခါရှိုးကြီးတစ်ခုအနီကိုရောက်ပါတယ်ဒီခါဥပလာကဂိုင်းကျုပ်တို့အားလုံးဒီနေရာမှာခဏလောက်နားလိုက်ရအောင်လို့ပြောပါတယ်ဒါကြောင့်ရှိုးထဲကိုဆင်းပြီးအနားယူကြတရေတမောအိပ်ဆက်ကြပါတယ်ဒေါ်ပိုင်းယုံကတော့မိတ်ဆွေဖြစ်သူမွေဖြူမနဲ့အိမ်မထဲမှာတွေ့ဆုံမှုအတွက်ကြိုးပမ်းပါတယ်။သူမအိပ်ပျော်သွားတဲ့အခါမှာအိမ်မထဲကိုမွေဖြူမရောက်ရှိလာပြီးရှင်တို့အန်နီယယ်ကနေလွတ်မြောက်လာတာကိုသိရလို့ကျွန်မတိတ်ပြီးတော့ဝမ်းသာတယ်။ရှင်တို့ရဲ့ရန်သူတွေကတော့လှန်ကူရဲ့အပြင်ဘက်မှာအခုချိန်ထိစောင့်နေတော့မယ်လို့ပြောပါတယ်။ဒီအခါတော်ပန်းယုံကမွေဖြူမကိုကြည့်ပြီးရတနာတိုင်ချောင်းပြောဖို့ကြံစည်လိုက်တဲ့အခါမှာပဲရှင်တို့တော်ရဲကိုလာတာကရန်နာမျိုးပုံကိုလာချတယ်ဆိုတာကျွန်မသိပါတယ်။ဘာလို့လဲဆိုတော့ရှင်တို့ရှာဖွေမဲ့ရန်နာတွေကိုကျွန်မတို့မွေတွေကနှစ်ပေါင်းများစွာစောင့်ရှောက်နေလို့ပဲလို့ပြောပါတယ်။မွေပြူမရဲ့စကားကြောင့်တော်ပန်းယုံလည်းအလုံးမဲ့အံ့ဩသွားပြီးဟမ်ကျွန်မတို့ရှာနေတဲ့ရန်နာတိုက်ကိုမွေတွေကစောင့်ရှောက်နေတယ်ဟုတ်လားလို့မေးလိုက်ပါတယ်။ဒီတော့မွေပြူမကတပြင်းကိုချပြီးဟုတ်တယ်ရှင်တို့ရှာနေတဲ့ရန်နာတိုက်ကမွေထောင်ပေါင်းများစွာရှိတဲ့တွင်းကြီးတွေမှာရှိတယ်။ဟိုးတို့ကလူတွေမြုပ်နှံထားတော့ကတော့မွေတွေမရှိသေးဘူးပေါ့။နှစ်ပေါင်းများစွာကြာလာတော့မွေတွေစူးစီးရောက်ရှိလာပြီးမွေရင်းကြီးဖြစ်သွားတယ်။ကျွန်မလည်းပဲအဲ့ဒီတွင်းထဲမှာနေတယ်လို့ပြောပါတယ်။ဒီအခါတော်ပန်းယုံကမွေဖြူမကိုကြည့်ပြီးဟုတ်ပြီလေဒါဆိုရင်တော့ရှင်တို့ရှိတဲ့နေရာကိုကျွန်မအမြန်ဆုံးလာခဲ့မယ်လို့ပြောတဲ့အခါမွေဖြူမကခေါင်းကိုခိုင်းရမ်းပြီးရှင်တို့မှာမြေပေါ်အညွှန်းရှိပေမဲ့ကျမတို့စီကတော့အလွယ်တကူမရောက်လာနိုင်ဘူး။ဘာကြောင့်လဲဆိုတော့ရှင်တို့လာမယ့်လမ်းခီးမှာရွှွန်နုံတွေအလုံးပေါ်တယ်။ရွှွန်နုံတော်တွေကိုတာမန်လူတွေမစိုးထားနဲ့တောသဘာဝကိုနားလေတဲ့တရိစံတွေတောင်မှလုံအောင်မယုံနိုင်ဘူး။ဒါအပြင်အစိပ်ပြင်းတဲ့မွေလည်းရှိသေးတယ်။ဒါကြောင့်ရှင်တို့အဖွဲ့အတွက်အန္တရာယ်တွေအများကြီးတွေ့နိုင်တယ်လို့ပြောပါတယ်။ဒီအခါတော်ပန်းယုံကမွေဖြူမရဲ့အကူအညီကိုရယူလိုကြောင်ပြောတော့မွေဖြူမကကျမပြောတဲ့စကားကိုအသေးချမှတ်ထားပါရွှွန်နုံတော်ကနေလွတ်မြောက်နိုင်မယ့်နိလန်ရှင့်ကိုပေးမယ်လို့ပြောကရွှွန်နုံတော်တွေကိုရှောင်ခွဲနိုင်မယ့်နိလန်များပြောပြပါတယ်ဒီခိုင်မှာပဲစူညာလာတဲ့အတန်ကိုကြားလို့ဒေါ်ပန်းယုံလည်းအိယာကနိုးလာပါတယ်ဒေါ်ပန်းယုံနိုးလာတော့ဥပလာကလက်သီးကိုဆုပ်ပြီးဒီမှာခမည်းရဲ့သားမောင်ရွှေမြသစ္စာဖောက်သွားပြီလို့ဒေါ်သားတကြီးပြောဆိုပါတယ်ဒီခါမှဒေါ်ပန်းယုံလည်းအထိတ်တလန့်နဲ့ဘာမောင်ရွှေမြဘယ်ရောက်သွားလို့လဲလို့မေးတော့ဥပလာကမောင်ရွှေမြဟာအတော်ရုပ်မာတဲ့ကောင်ပဲဒေါ်ပန်းယုံရဲ့ရတနာမြေပုံကို၌ပြီးကျုပ်တို့စီကထွက်ပြေးသွားပြီလို့ပြောပါတယ်ဒေါ်ပန်းယုံလည်းဥပလာရဲ့စကားကြောင့်သူမရဲ့ကြောပေါ်ကြီးတွင်မှရှိတဲ့ရတနာမြေပုံကိုကြည့်လိုက်လေရာမတွေ့ရတော့ပါဘူးဒီတော့မှဒေါ်ပန်းယုံလည်းတပင်းကိုချပြီးမောင်ရွှေမြမောင်ရွှေမြမင်းရဲ့ရက်ဆက်ရုပ်မာမှုတွေကဒီတစ်ချိန်မှာကန်းကုန်နေပါလားမွေဖြူတောင်ကမင်းတို့ပြန်လည်းမရှိဘူးဆိုတာကိုမသိချဘူးမင်းရဲ့အမိုက်ဆက်ကိုမင်းကိုယ်တိုင်တိမ့်သွားပြီပေါ့လို့ပြောရင်တစုံတရာကိုစဉ်းစားနေတဲ့ဟန်နဲ့ငြိမ့်သက်သွားပါတယ်ဒီခါမှာဥပလာကဒေါ်ပန်းယုံကိုကြည့်ပြီးရန်နာမြေပုံကျုပ်တို့ရဲ့လက်ထဲမှာမရှိတော့ဘူးဆိုရင်ဘလို့ခရီးဆက်ကြမလဲလို့မေးပါတယ်ဒီတော့ဒေါ်ပန်းယုံကဒီတော့မဟုတ်ပါနဲ့ရန်နာတွေရှိတဲ့နေရာကိုကျွန်မသိပါတယ်စိတ်မှန်းနဲ့သွားရင်တော့ရန်နာတွေရှိနိုင်မယ့်နေရာကိုရောက်သွားမှာပါလို့ပြောပါတယ်။ဒီခါဥပလာကဝင်ရောက်ပြီးကဲဒေါ်ပန်းယုံခမည်းပြောတဲ့အတိုင်းပဲရန်နာတိုက်ကိုသွားနိုင်မယ်ဆိုရင်တော့အများဆုံးသွားမှာဖြစ်မယ်။မြေပုံကိုခိုးသွားတဲ့မောင်ရွှေမြတယောက်လည်းဘလို့အနေရမျိုးနဲ့ရင်ဆိုင်နေရလဲမသိဘူးလို့ပြောတဲ့အခါဒေါ်ပန်းယုံကခေါင်းကိုခါရမ်းပြီးမောင်ရွှေမြနဲ့ပတ်သက်ရင်တော့ကျွန်မမှဘာခံစားချက်မှမရှိပါဘူး။သူဟာဒီတော့ကြီးထဲမှာပဲဇီးဝင်ချုပ်သွားမှာပါလို့ပြောပါတယ်။ဒီနောက်တော့ဒေါ်ပန်းယုံတို့လည်းခရီးဆက်ကြပြမာတယ်ခရီးဆက်တဲ့နေရာမှာမွေဖြူမပြောထားခဲ့တဲ့လမ်းများအတိုင်းခရီးဆက်ကြပါတယ်တနေရာကိုရောက်တော့လွယ်တလုံးနဲ့အုတ်ထုတ်တလုံးကိုတွေ့ရပါတယ်
အဲ့ဒီပစ္စည်းတွေကမောင်ရွှေမြရဲ့ပစ္စည်းများဖြစ်တာကြောင့်ဥပလာကကြည့်ပြီးဟာဟိုးရှင်မှာမောင်ရွှေမြရဲ့ကျောပေါ်အိမ်နဲ့အောက်ထုတ်ပါလားလို့ပြောပါတယ်။ဒီဟာလဲကျောပေါ်အိမ်ရှိတဲ့နေရာကိုသွားမယ်ခိုက်မှာဒေါ်ပိုင်ယုံကတီဟာရဲ့လက်ကိုကပန်းကရန်ဆွဲလိုက်ပြီးဟောဒီနေရာကရွှွန်းနုံတော့ပဲအရင်မသွားနဲ့ဒုက္ခရောက်သွားလိမ့်မယ်လို့ပြောဆိုနေတဲ့အခိုက်မှာပဲလွယ်အိမ်နဲ့အုတ်ထုတ်တို့ကတဖြည်းဖြည်းနှိမ့်မြုပ်သွားပါတယ်။ဒီကမှာမိမပြိုသုံးဦးအနက်တဦးကဒီလိုဆိုရင်တော့မောင်ရွှေမြတယောက်ရွှွန်းနုံတော်ရဲကိုနှစ်သွားတာတေချာနေပြီလို့ပြောပါတယ်။ဒေါ်ပိုင်ယုံလည်းတပြင်းကိုချပြီးဟုတ်တယ်မောင်ရွှေမြကရွှွန်းနုံတော်ရဲကိုရောက်သွားပြီးရန်နာရီကိုလောပဇောတက်တဲ့အတွက်သူ့ရဲ့ကံကြမ္မာကိုသူဖန်တီးသွားတာပဲဒီတော်ထဲမှာရှိတဲ့ရွှွန်းနုံတော်ရဲဟာခွဲခြားရတိုက်ခတ်တယ်သိရွက်ချောက်တွေဖုံးလွှမ်းနေလို့မြေမာတယ်လို့ထင်ရတယ်ဆင်းတကောင်လုံးကိုတော့မှနှိမ့်မြုပ်စေနိုင်တဲ့ရွှွန်းနုံတော်တွေလည်းရှိတယ်လို့ပြောပါတယ်သူတို့လည်းရွှွန်းနုံတော်များကိုရှောင်ကွေးပြီးတော့ခရီးဆက်ခဲ့ပြီးခဏကြာတဲ့အခိုက်မှာတနတ်တန်များကိုကြားရလို့လှည့်ကြည့်လိုက်တော့ရန်သူတော်ကြီးများကအနောက်ကလိုက်ပါလာကြောင်းတွေ့ရပါတယ်ဒီကတော့ပိုင်းယုံကကျမရဲ့ရန်သူတွေကတော့လိုက်လာကြပြီသူတို့ကလှိုင်ငူတွေကိုဝင်ကြည့်ပြီးကျမတို့မရှိတော့တာကိုသိရနဲ့လိုက်လာပုံရတယ်ဒေါ်ကျွမ်းနဲ့မုတ်ဆိုးတွေလည်းပါလာပုံရတယ်လို့ပြောပါတယ်ဒီကဥပလာကသူတို့လမ်းဘလောက်ကျွန်းကျွန်းဒီရွှေနုံတော်တွေကိုတော့ဘယ်မုတ်ဆိုးမှလာရဲမှမဟုတ်ဘူးလို့ပြောပါတယ်တော့ပိုင်းယုံရဲ့ရန်သူတော်ကြီးများကတောင်ကုန်းဘွားကနေတနတ်များနဲ့အဆက်မပြတ်ပြစ်ခတ်ပါတယ်ဥပလာတို့လူစုလဲရန်သူတော်ကြီးတွေကိုသဏ္ဍာန်များနဲ့ပြန်လည်ပြစ်ခတ်ပါတယ်။အတန်ကြာပြစ်ခတ်ပြီးရဲ့နောက်မှာတော့ရန်သူများရဲ့သဏ္ဍာန်ဆဲသွားတာကြောင့်အရှိကိုသတိထားပြီးခရီးဆက်ကြရပါတယ်။ဒီနောက်မှာတော့သူတို့လဲမွေဖြူမိုက်ရဲ့လမ်းညွှန်ချက်တွေကိုအတိအကျလိုက်နာလျာရွှေနုံတော်တွေကိုအခက်ခဲမရှိကြောဖြတ်လိုက်ပါတယ်။ရန်သူတော်ဦးမောင်ကြီးတို့ကလည်းဒေါ်ပိုင်းယုံတို့ကိုဖမ်းဆီးပြီးတော့ရန်နာမြေပုံအရယူဖို့ကိုသာစိတ်ဆောနေတာကြောင့်သူ့ရဲ့တပည့်တွေကိုတနက်နဲ့ချိန်ပြီးရှေ့ကိုအတင်းတက်ခိုက်ပါတယ်။တပည့်များလည်းရွှွန်းနုံတော်ရဲမှာတယောက်ပြီးတယောက်အသက်ဆုံးကုန်ကြပါတယ်။ရန်သူတော်ကြီးနှစ်ယောက်ကတော့အရှိကိုခြေလှမ်းမှုအတွက်မဝင်ရဲတာကြောင့်တပည့်များကိုအရင်ရှောက်ခိုင်းပါတယ်။တပည့်များအားလုံးရွှွန်းနုံထဲမှာနင်းမြုပ်ကုန်ပါတယ်။ဒီနောက်မှာတော့သူတို့နှစ်ဦးလည်းတပည့်များရဲ့ကိုဘွားကနင်းပြီးရွှွန်းနုံတော်ကိုကြောဖြတ်ကြပါတယ်။သူတို့ကဒေါ်ပိုင်းရဲ့အမိဖတ်မှုကိုသာစိတ်ဆောနေကြပါတယ်။ဒီလိုနဲ့တောထုထပ်ပြီးတိတ်ဆိတ်တဲ့နေရာတစ်ခုမှာတော့ဒေါ်ပိုင်ယုံကပဝင်းကျင်ကိုမျက်စိကစားပြီးကဲကျမတို့ရဲ့ရဟန်းတိုက်ရှိတဲ့နေရာကိုရောက်လာပြီလို့တီတိုးပြောပါတယ်ဥပလာကမျက်မှောင်ကျုံပြီးဘယ်မှာလဲဘယ်နားမှာရဟန်းတိုက်ရှိတာလဲလို့ပြီးတော့ဒေါ်ပိုင်ယုံကဒီချုံတော်ကြီးကိုကြော်လုံပြီးရင်တော့ကြောက်ဖြာတစ်ချောက်ကိုတွေ့လိမ့်မယ်အဲ့ဒီကြောက်ဖြာကြီးရဲ့အရှိမအင်မတန်ကြီးမားတဲ့မွေရင်းတွေ့လိမ့်မယ်ကျမတို့ရှာဖွေနေတဲ့ရဟန်းတိုက်ကမွေရင်းထဲမှာရှိတယ်လို့ပြောပါတယ်ဒီကဥပလာလည်းမျက်လုံးပြူးသွားပြီးဘာရန္နာတိုက်ကမွေတွင်းထဲမှာရှိတယ်ဟုတ်လားဒါဆိုရင်တော့ရန္နာတွေကိုယူဖို့ကျုပ်တို့အတွက်အခက်ခဲတွေရှိတာဗောလို့ပြောပါတယ်ဒါပေမဲ့ဒေါ်ပိုင်ယုံကတော့ဟုတ်တယ်အခက်ခဲတွေအများကြီးရှိနိုင်တယ်ကျမတို့စူးစမ်းကြတာဗောလို့ပြောပါတယ်ဒီနောက်သူမကအရှိကအူဆောင်ပြီးခြုံတော်ကြီးကိုချောဖြတ်လာပါတယ်ခြုံတော်ကိုချောဖြတ်ပြီးတဲ့အခါမှာတော့ကျောက်ဖြာကြီးတစ်ချက်ကိုတွေ့ရပါတယ်ဒေါ်ပိုင်ယုံလည်းကြောက်ဖြာကြီးကိုဖြင်းချင်းစွာကြောက်ဖြာသွားပြီးတပတ်ပတ်လိုက်ပါတယ်။သူမရဲ့ရှေ့မှာတွင်းကြီးတွင်းရှိနေပါတယ်။တွင်းထဲမှာလည်းမွေတွေထောင်ပေါင်းများစွာရှိနေကြောင်းတွေ့မြင်ရပါတယ်။ဒီမွေများရဲ့အလယ်မှာမွေဖြူမရှိနေနိုင်ပါတယ်။ဒါကြောင့်ဒေါ်ပိုင်ယုံလည်းမွေများအတွင်းကမွေဖြူမကိုရှာနေပါတယ်။ဒီခိုက်မှာပဲဥပလာနဲ့တီဟာတို့ကမွေတွင်းနားကိုရောက်ရှိလာပြီးတွင်းထဲကိုငုံကြည့်လိုက်လျာအထိတ်တလန့်ဖြစ်သွားပါတယ်။ညီမတို့ရောက်စလုံးလဲတွင်းထဲမှာရှိတဲ့မွေများကိုကြည့်ပြီးအထိတ်တလန့်အော်ဟစ်နေကြပါတယ်။လမ်းပြဖြစ်တဲ့တရုတ်ဘိန်းစားနဲ့အမွှာညီကိုတို့ကတော့အနောက်နားမှာသာရပ်ပြီးတော့ကြည့်နေပါတယ်။ဒေါ်ပိုင်းယုံလဲမွေများကိုကြည့်ရင်တွင်းရဲ့အပေါ်တစ်ဆင့်နေရာမှာအလွန်ထူးခြားတဲ့မွေဖြူတစ်ကောင်တွေ့ရပါတယ်။အဲဒီမွေဖြူကဒေါ်ပိုင်းယုံတို့ရှိရာကိုပြန်လည်ပြီးတော့ကြည့်ရှုနေပါတယ်။ဒေါ်ပိုင်းယုံကတော့စိတ်ထဲမှာအလွန်မဲလှုပ်ရှားနေပြီးအဲဒီမွေကိုကြည့်ကသူ့မရဲ့မိတ်ဆွေမွေဖြူမပဲဖြစ်ကြောင်းကိုသိရှိသွားပါတယ်။အိမ်မက်ထဲမှာလူမျိုးစကားများပြောချင်နေမိပါတယ်။ဒါပေမဲ့သူတို့နှစ်ယောက်ကဘာစကားမှမဆိုနိုင်ပဲတယောက်နဲ့တယောက်စူးစိုက်ပြီးတော့သာကြည့်နေပါတယ်။ဒီခိုင်မောင်ဥပလာကတပင်းရှည်ကြီးကိုချလိုက်ပြီးကျုပ်တို့ရတနာတိုက်ကိုမွေရင်းထဲကတူဖို့မယ်ဆိုရင်မွေတွေကြောက်အသက်ဆုံးရှုံးရလိမ့်မယ်။
ကျုပ်တို့ရဲ့အသက်အန္တရာယ်ကိုကာကွယ်တဲ့အနေနဲ့မွေးတွေကိုမိရှို့ရမယ်လို့ပြောပါတယ်။ထော်ပန်းယုံလည်းဥပလာကိုဒေါသတကြီးကြည့်လိုက်ပြီးဘာရှင်ဘလို့ပြောလိုက်တာလဲအကျဉ်းနာတရားမရှိဘူးလားရှင်ရဲ့လောဘစိတ်တစ်ခုထဲနဲ့မွေးတဲ့ဝါရီအသက်ဆုံးရှုံးရတော့မှာလားလို့ပြောပါတယ်။ဒီတော့ဥပလာကလည်းထော်ပန်းယုံကိုပြန်လှည့်ကြည့်ပြီးကျုပ်တို့ရဲ့ရန်နာတစ်တာကိုရယူဖို့ကဒီနည်းပဲရှိတယ်။မွေးတွေကိုမိမရှို့ဘဲနဲ့တော့ဘယ်သူမှမွေးတွေနဲ့ဆင်းရဲမှာမဟုတ်ဘူး။မွေတွေကိုမိရှို့လိုက်မှသာမွေတွေနဲ့ကိုအန္တရာယ်ကဲကဲဆင်းနိုင်လိမ့်မယ်လို့ပြောပါတယ်။ဒီခါထော်ပန်းယုံကဒေါသတကြီးကြည့်ပြီးရှင်ဘာဖြစ်လို့အကျဉ်းသာကင်းမဲ့တဲ့စကားကိုပြောရတာလဲ။လောဘတွေတိတ်တက်နေပြီလား။ဒီမွေတွေကဒီနေရာမှာနှစ်ပေါင်းများစွာနေထိုင်ခဲ့တာ။ယန္နာတွေကိုတတ်မှတ်တဲ့စိတ်ကြောင့်သူတို့ရဲ့အသိမြုံတွေကိုဖျက်ဆီးပြရမှာလားလို့မေးမြန်းပါတယ်။ဒီခါဥပလာကထော်ပန်းယုံကိုကြည့်ပြီးကျုပ်တို့ဒီတော်ရဲကိုလာခဲ့တာကယန္နာတွေကိုရှာဖွေဖို့မဟုတ်လား။တော်ပန်းယုံမှာဒီလိုစိတ်ဓာတ်မျိုးရှိရင်ရန်နာတွေကိုလာပြီးရှာဖွေဖို့ဘာလို့ကြိုးစားတော့မှလဲလို့မေးမြန်းပါတယ်။ဒီအခါတော်ပန်းယုံကအန်ကိုချက်ပြီးကျမမွေးတွေကိုချက်တယ်။ငယ်စဉ်ကလေးကမွေးတစ်ကောင်ကိုမှကျမမတတ်ဘူးသေးဘူး။ကျမရဲ့ပယောကကြောင့်မွေးတွေတစ်ကောင်မှအသက်ဆုံးရှုံးတာမျိုးမလိုချင်ဘူး။ဒါကြောင့်မဲရှင့်ရဲ့အကြံစီကိုကျမသဘောမတူနိုင်ဘူးလို့ပြောပါတယ်။ဒီခိုက်မှာပဲမောင်တီဟာကတွင်းထဲကိုငုံကြည့်ပြီးဟာဟိုမှာဟိုမှာမွေတွေကတွင်းရဲ့တစ်ဖက်ကိုစုပြုံပြီးရောက်သွားကြပြီးထူးဆန်းတာပဲလို့အော်ဟစ်လိုက်ပါတယ်။ဥပလာလည်းမောင်တီဟာရဲ့အပြောကြောင့်တွင်းဟောင်းငုံကြည့်ပါတယ်။ဒီကတွင်းရဲ့တစ်ဖက်ကိုစုပြုံနေတဲ့မွေများကိုရှင်းရှင်းလင်းလင်းမြင်ရပါတယ်။မွေတွေအားလုံးကတော့တွင်းရဲ့တစ်ဖက်ကိုရောက်ရှိသွားတာကြောင့်တွင်းရဲ့အောက်ခြေကိုထင်ရှားစွာမြင်ရပါတယ်။တွင်းထဲမှာယန္တနာတစ်တာရဲ့အစအနာကိုတော့မှမြင်တွေ့ရပါတယ်။ဒီကတော့ပန်းရုံလည်းမွေတွေနဲ့ငုံကြည့်ပြီးကျမရဲ့ဘဝမှာမွေတွေနဲ့ထူးခြားတဲ့အဆက်အသွယ်ရှိနေတယ်ဆိုတာကိုရှင်းယုံမိတာ။မွေတွေကကျမတို့ရဲ့ဆန္ဒကိုသိတယ်။သူတို့လည်းဒီယန္နာတစ်တာကြီးကိုနှစ်ပေါင်းများစွာသိမ်းမထားချင်ပါဘူး။ကျမတို့ယန္နာတစ်တာကိုဆင်းယူဖို့အတွက်သူတို့လမ်းဖယ်ပေးထားပြီးရှင်တို့အများဆုံးဆင်းယူပေးတော့လို့ပြောပါတယ်။သူတို့အားလုံးလည်းမွေတွေရဲ့အပြုအမူကိုမယုံကြည်နိုင်တဲ့ဟန်နဲ့ကြည့်နေမိကြပါတယ်။တီဟာနဲ့အမွှာညီကိုကတော့တွင်းထဲကိုကျိုးကိုစီနဲ့ဆင်းကြပါတယ်။တွင်းထဲကိုရောက်တဲ့အခါမြေကြီးထဲမှာတစုံတစပေါ်ထွက်နေတဲ့တစ်တာကြီးကိုတန်တူရွှဲနဲ့တူးဆွကြပါတယ်။တစ်တာကိုတော့ချိုးနဲ့ချိလိုက်ပြီးအပေါ်ကိုဆွတ်တင်မှုအတွက်အချက်ပြလိုက်ပါတယ်။ဒေါ်ပိုင်ယုံကရတနာတစ်တာကိုစိတ်ဝင်စားပဲတွင်းထဲမှာရှိတဲ့မွေဖြူမနဲ့သာစူးဆိုင်ကြည့်ရင်းနဲ့မှင်းတက်မိသလိုဖြစ်နေပါတယ်။ရတနာတစ်တာကိုကြောက်သားနဲ့ပြုတ်ထားပြီးဥပလာကကြောက်တစ်တာကိုဖွင့်ပါတယ်။ဒီခါမှာတော့ဖုံးပွင့်သွားပြီးအထဲမှာရှိတဲ့ရန်နာပစ္စည်းတွေကိုအများအပြားမြင်တွေ့ရပါတယ်။တစ်တာထဲမှာရှိတဲ့ရန်နာတွေကအယောင်ပြုတ်ပြုတ်ပြတ်ပြတ်နဲ့ဝင်းလက်လိုနေပါတယ်။ဥပလာလည်းကြောက်တစ်တာထဲမှာရှိတဲ့ရန်နာပစ္စည်းတွေကိုစုပ်ကင်ပြီးဒီပစ္စည်းတွေကရန်နာတွေအနေနဲ့လဲဖို့တန်တယ်၊ရှင်းအောင်ပစ္စည်းတွေအနေနဲ့လဲအဖို့တန်တယ်။ငါတို့ရဲ့အတိုင်းပြည်ပြန်လည်လွတ်မြောက်ရေးအတွက်ဒီရန်နာတွေကိုအသုံးပြုရမယ်လို့ပြောပါတယ်။ထော်ပန်းယုံကတော့ကျောက်တစ်တာထဲမှာရှိတဲ့ရန်နာတွေကိုလှဲ့တော်မကြည့်ပဲမွေဖြူမနဲ့သာမျက်လုံးချင်းစောအောင်ကြည့်နေပါတယ်။ဥပလာကဒေါ်ပန်းယုံကိုအတန်းကြာအောင်စောင့်ကြည့်နေပြီးရဲ့နောက်မှာ"ကဲဒေါ်ပန်းယုံကျုပ်တို့သွားကြရအောင်"တော်တော်ကြာရင်တော့ခမည်းရဲ့ရန်သူတော်ကြီးတွေအနောက်ကလိုက်လာလိမ့်မယ်။ဒီတော်တွေကနေအမျက်ဆုံးခွာမှဖြစ်မယ်။မွေဖြူတောင်ပဝင်းချင်းကလွတ်မြောက်ရင်တော့အန်ရဲနေမီကနေလည်းခင်းလို့သွားပြီလို့ပြောပါတယ်။ဒေါ်ပန်းယုံကတော့မွေရင်းကြီးရဲ့အနီးနားကနေမခွာခြင်းနဲ့ဟန်နဲ့ဖြစ်လို့နေပါတယ်။အမောင်ကြီးကိုနှစ်ယောက်ကရန်နာထဲထားတဲ့တစ်တာကြီးကိုဒုတ်မြင်ရှူပြီးတော့တယ်ဆောင်ကခရီးဆက်ခဲ့ပါတယ်။သူတို့ကမွေဖြူတောင်ကနေလွတ်မြောက်ဖို့အတွက်လည်းကမန်းကရန်ခရီးဆက်နေကြပါတယ်။ဒါကြောင့်ဒေါ်ပန်းယုံကဥပလာဘက်ကိုလှည့်ပြီးတိတ်လဲမလောကြပါနဲ့ဦး။ဒီရှိမှရွှေနုံတော်တို့ခုကျန်သေးတယ်။ဒီရွှေနုံတော်ကိုဖျက်ပြီးတော့မှကျမတို့တွေအန်ရဲ့ကြားကလွတ်မြောက်လိမ့်မယ်။ဒါကနောက်ဆုံးကျန်တဲ့ရွှေနုံတော်ပဲလို့ပြောပါတယ်။ဒီခိုက်မှာပဲသူတို့ရဲ့ဘဝင်ချင်းကနေတနတ်တံများကိုကြားရပါတယ်။ဒေါ်ပန်းယုံတို့လည်းလှည့်မြန်စွာနေရယူလိုက်ကြပါတယ်။သူတို့ရဲ့ရန်သူတော်ကြီးများလိုက်လာပြီးဖြစ်ပါတယ်။ရန်သူတော်ကြီးတွေကဒေါ်ပန်းယုံတို့အဖွဲ့ရန်နာတစ်တာရရှိသွားကြောင်းရိတ်ဆားမိတာကြောင့်တဲကြီးမဲကြီးလိုက်လံတိုက်ခိုက်ဖို့အတွက်ပြင်ဆင်နေပါတယ်။ရန်သူတော်ကြီးတွေကလောပဇော်ကတ်နေပြီးဒေါ်ပန်းယုံတို့ကိုသာတိုက်ခိုက်နေပါတယ်။ဒီခါမောင်တီဟာကဥပလာကိုကြည့်ပြီးရန်သူတွေကအပေါ်စီးကနေပြီးကျုပ်တို့ကိုမဲပြစ်နေတယ်။ရန်သူရဲ့အနောက်ကိုရအောင်သွားပြီးသူတို့ကိုဖြိုခွဲပြရမယ်လို့ပြောတော့
ဥပလာကလည်းဝင်ရောက်ကူတိုက်မယ်လို့ပြောကတီဟာရဲ့နောက်ကလိုက်ခဲ့ပါတယ်။ဒါကြောင့်တီဟာတို့လည်းခြုံတွေများကိုခိုးအောင်ပြီးရန်သူတွေရှိတဲ့နေရာကိုအနီးကပ်သွားကြပါတယ်။ရန်သူတွေကဒေါ်ပန်းယုံတို့ကိုသာမဲပြီးတော့ပြစ်နေတာကြောင့်တီဟာတို့တိုးကပ်လာခြင်းကိုမသိရှိကြပါဘူး။တီဟာတို့လည်းရန်သူများမှမျှော်လင့်ထားတဲ့နေရာကိုရောက်တော့အလင်းငိုင်းတိုက်ခိုက်ကြပါတယ်။ရန်သူတွေကကြောက်တုံးတုံးကိုကာကွယ်ပြုပြီးဒေါ်ပန်းယုံတို့ကိုပြစ်နေပါတယ်။တီဟာလည်းသူ့ရဲ့ဂျာကိုခုံချပြီးရန်သူတွေကိုတိုက်ခိုက်ပါတယ်။ဥပလာကလည်းခါးကြရတဲ့ဓမြောင်နှက်လက်ကိုထုတ်ပြီးတော့ရန်သူများကိုပြစ်ပေါက်လိုက်ပါတယ်။တီဟာတို့နဲ့ရန်သူများလုံးထွေးတပ်ပုံနေကြပါတယ်။တချိန်မှာတော့တီဟာကရန်သူတယောက်ရဲ့ပေါင်ကြားကိုခြေနဲ့လှမ်းကန်လိုက်ပြီးခြေနဲ့တယောက်ကိုတော့ဒူးနဲ့တိုက်လိုက်ပါတယ်။ရန်သူတယောက်ကတော့မောင်တီဟာကိုအနောက်ကနေဝင်ရောက်တိုက်ခိုက်ပါတယ်။ရန်သူကခွာပလာတင်းမာတာကြောင့်မောင်တီဟာလည်းရုံးကန်ရန်ခတ်နေပါရယ်ခြေထဲတယောက်ကဓာတ်နဲ့ခုတ်ပိုင်းမှုအတွက်ကြံရွံ့နေပါရယ်ဒီဟာလည်းအဲ့ဒီမြင်ကွင်းကိုမြင်တာကြောင့်ဓာတ်နဲ့ခုတ်ပို့လာတဲ့သူကိုတနက်နဲ့စီချိုပစ်ခတ်လိုက်ပါရယ်ဒီနောက်တော့ရန်သူရဲ့လက်ကရုံးထွက်ပြီးဓမြောင်နဲ့ခါးချောက်ကိုစောင့်ထိုးလိုက်ပါရယ်ရန်သူလဲကျသွားတဲ့အခါဒီဟာကလက်မထောင်းလိုက်ပြီးဒီကောင်နေအတော်ထိနာသွားပြီးချုပ်တို့ပြန်ကြမယ်လို့ပြောကတစ်ပင်များကိုအကာအကွယ်ပြုလို့ဒေါ်ပန်းယုံတို့ရှိရာကိုပြန်လာခဲ့ပါတယ်။ရန်သူတွေကတီဟာတို့ကိုတတိုင်းတိုင်းပြစ်ခတ်နေပါတယ်။ဒေါ်ပန်းယုံကတော့သူတို့ကိုစီချိုပြီးရှင်တို့အတော်စွန်စားတာပဲ။ရန်သူတွေရှင်တို့ကြောင့်အတော်ထိနာသွားပြီလို့ပြောပါတယ်။အမောင်ကြီးကိုနှစ်ယောက်ကလည်းဝင်ရောက်ပြီးဟုတ်တယ်ကျုပ်တို့သွားကြရအောင်ဒီကောင်တွေပြေးအားမရှိတော့ဘူးလို့ဆိုပါတယ်။ဒါကြောင့်ဒေါ်ပန်းယုံလည်းပတ်ဝန်းကျင်ကိုကြည့်ရှုပြီးကျမတို့အားလုံးမွေးဖြူတောင်ဟာလွတ်အောင်လို့အများဆုံးသွားကြမယ်ဒီတောင်ဟာလွတ်ရင်တော့အန်နီယံမရှိတော့ဘူးဒီတောင်ထဲမှာနေရတာကတိတ်ပြီးတော့အန်နီယံများတယ်လို့ဆိုလိုက်ပါတယ်ဒါကြောင့်ပဲဒေါ်ပန်းယုံတို့ကတော်ရဲရနဲ့လှည့်မြန်စွာထွက်ခွာဖို့ကြိုးစားပါတယ်ရန်သူတွေကတော့လောပစောကတ်နေတာကြောင့်တဲကြီးမဲကြီးလိုက်နေရရှိပါတယ်ပြင်းရင်လွှားရင်နဲ့ပြစ်ခတ်သွားတဲ့အခါရန်သူတွေလည်းတဖြည်းဖြည်းကြာဆုံးကုန်ပါတယ်ဒေါ်ပန်းယုံရဲ့ရန်သူတော်ကြီးများဖြစ်ကြတဲ့ဦးမောင်ကြီးနဲ့ဦးချဲထူတို့သာကြံနေရပါတယ်သူတို့ရဲ့တပည့်တွေကတော့ဒေါ်ပန်းယုံတို့ရဲ့နောက်ကိုဆက်မလိုက်ရဲကြပဲရှိနေပါတယ်။ဒေါ်ပန်းယုံတို့လည်းမွေးဖြူတောင်ကထွက်ခွာဖို့အတွက်ပြေးလွှားရင်းနဲ့တနေရာကိုရောက်တဲ့အခါဒေါ်ပန်းယုံကလက်ကပြပြီးအားလုံးပဲရကြစမ်းအရှိမရွှွန်တော်တော်ရှိတယ်။ဒီရွှွန်တော်တော်ကမွေးဖြူတောင်မှာကြောက်စရာအကောင်းဆုံးပဲ။ကဲကဲရွှွန်တော်တော်ကိုကြော်ဖြတ်နိုင်မယ်နီလန်ကျမသိထားတယ်။အားလုံးပဲကျမရဲ့နောက်ကလိုက်ခဲ့ပါဆိုပြီးအရှိကနေဦးဆောင်သွားပါတယ်။ရွှွန်တော်တော်ရဲ့တစ်ဖက်ကိုရောက်တော့ဒေါ်ပန်းယုံကကဲရှင်တို့အားလုံးဘေးလို့ရမှာခဏနေပြီးတော့ကျမရဲ့ရန်သူတော်ကြီးတွေကိုပညာပေးဖို့အတွက်အချိန်ရောက်ပြီဒီလူတွေကဝိသမာလောဘသားတွေပဲသူတို့အတွက်ကြောင့်နဲ့အပြစ်မဲ့တဲ့လူတွေအားလုံးဒုက္ခရောက်ခဲ့ရတယ်သူတို့ကလူပေါင်းများစွာကိုလည်းတတ်ဖြတ်ထားတဲ့ဓမြလူသက်သမားတွေပဲဒီနေရာကတော့သူတို့ရဲ့နောက်ဆုံးအချိန်ကိုရောက်ပြီလို့ပြောပါတယ်ဒေါ်ဖန်ယုံရဲ့စကားကြောင့်ဥပလာကဘာသူတို့ဘလို့ပညာပေးမှလဲလို့မေးတော့ဒေါ်ဖန်ယုံကကျမသူတို့ကိုမျှော်ပြီးတမလွန်ဘွားကိုအရောက်ပို့ပြမယ်လို့ပြောလိုက်ပါတယ်။ဒီဟာလဲမိခင်ရဲ့မျက်နှာကိုစိုးရိမ်နဲ့ဟန်နဲ့ကြည့်ပြီးဖြစ်ပါမလားတော့ရဲ့အန်နီအသိများတယ်နော်လို့ပြောတဲ့အခါဒေါ်ပန်းယုံလဲခေါင်းညစ်ပြပြီးမပူပါနဲ့လူလေးရဲ့သူတို့ကိုရင်ဆိုင်နိုင်မယ့်နည်းလမ်းတွေအတော့မှရှိပါတယ်လို့ပြောပါတယ်။ဒေါ်ပန်းယုံကိုသူတို့အားလုံးကမတားဆီးနိုင်တော့တာကြောင့်စိုးရိမ်ကြီးစွာနဲ့ကြည့်ရှုနေရပါတယ်။ဒေါ်ပန်းယုံကတော့ရှွန်းနွန်တော်ရဲ့အလဲရှိရာကိုရှောက်သွားပြီးရန်နာတတာကိုတော့သူမရဲ့အနားမှာထားပါတယ်အတန်ကြာတဲ့အခါရွှွန်နွန်တော်ရဲ့အဆက်ကိုရန်သူတော်ကြီးနှုတ်ဦးရောက်ရှိလာပါတယ်သူတို့ကရွှွန်နွန်တော်ရဲ့အလဲမှာစိတ်ပြက်တဲ့ဟန်နဲ့ယက်နေတဲ့ဒေါ်ပန်းယုံကိုကြည့်ပြီးအလုံးမဲစိတ်လှုပ်ရှားသွားပါတယ်ကဲမင်းနောက်ဆုံးတော့ပြေးလို့မလို့တော့ပါဘူးငါတို့ရဲ့လက်ထဲကိုရောက်ပြီမဟုတ်လားလို့ကြုံရပါတယ်ဒီတော့ဦးမောင်ကြီးကလည်းမပန်းယုံမပန်းယုံမင်းရဲ့တပည့်တပန်းတွေအားလုံးမင်းကိုစွန့်ပစ်သွားကြပြီလားဒါမှမဟုတ်အားလုံးတရားရောက်သွားပြီလားလို့မေးတော့ဒေါ်ပန်းယုံကစိတ်မကောင်းတဲ့ဟန်နဲ့သူတို့အားလုံးကနွန်တော်ထဲမှာနှစ်သွားကြပြီကျမတယောက်တည်းပဲကံကောင်းထောက်မှပြီးအသက်ရှင်ကြပြီးတော့ကြံခဲ့တာကျမရဲ့ဆုံးဖြတ်ချက်ပြောင်းလဲသွားပြီရှင်တို့နဲ့ပူးပေါင်းပါမယ်ကျမတို့၃ယောက်ပေါင်းပြီးဟော်ရီတော်တွေကနေလို့အောင်စူးစမ်းကြမယ်ပြီးရင်တော့ရန်နာတွေကိုသုံးပုံပုံပြီးအညီမျှခွဲဝေယူကြရအောင်လို့ပြောလိုက်ပါတယ်ဒီခါလောပစောကတ်နေတဲ့ရန်သူတော်နှစ်ယောက်ကအမားနဲ့အမှန်မခွဲခြားနိုင်တော့ပဲ။ဘာ?မင်းရဲ့တပည့်တပန်းတွေကရှော့နော်နဲ့မှနေကုန်ပြီ။ဟုတ်လား။ငါတို့နှစ်ယောက်ကြတော့ဘာလို့မနစ်တာလဲလို့မေးပါရယ်။ဒီတော့ဒေါ်ပန်းယုံကလည်းဒါကတော့ရှင်တို့ကံကောင်းနေလို့နေမှာပေါ့။ကျမရဲ့တပည့်တွေကတော့နော်နဲ့မှနေကုန်တာပဲ။
ကျမတယောက်ပဲကြံခဲ့တာဒီရနာတတာကိုလည်းကျမတယောက်ထဲတော်ရဲကနေအပြင်းကိုမထုတ်နိုင်တော့ဘူးရှင်တို့ရဲ့အကူအညီကိုရဖို့လိုတယ်ကျမတို့သုံးယောက်အတူတူပူးပေါင်းကြရအောင်လို့ပြောပါတယ်ဒီခိုက်မှာပဲဦးချစ်သူကယူမော်ပြီးကောင်းပါတယ်ကျုပ်ကတော့မပန်းယုံနဲ့အမြဲတမ်းလိုလိုပေါင်းချင်နေတာပါလို့ရီရီမောမောနဲ့ပြောပါတယ်ဒီနောက်ရန်တော်ကြီးနှစ်ယောက်လည်းပူးပေါင်းမှုအတွက်သဘောတူလိုက်ကြပါတယ်ဒီကတော့ပန်းယုံကဒါဆိုရင်တော့ဟောရီမှာကျမရဲ့လက်နက်တွေကိုတစ်တာပြီးမှချထားတယ်ရှင်တို့နှစ်ယောက်ကျမစီလာခဲ့ပြီတော့လို့ပြောပါတယ်ဦးချက်ထူးနဲ့ဦးမောင်ကြီးတို့လည်းဒေါ်ပန်းယုံရှိရာကိုရှောက်လန်းပြီးတော့လာကြပါတယ်ဒေါ်ပန်းယုံနားကိုရောက်ခါဒီမှာတော့ရုတ်တရက်ကိုခန္ဓာရဲရင်သွားပြီးခန္ဓာကိုယ်တော့ကနစ်မြုပ်သွားပါတယ်ရန်သူများလည်းအထိတ်တလန့်အော်ဟစ်ကနုံတော်ရဲကနေရုံထွက်ဖို့အတွက်ကြိုးစားကြပါတယ်ရွှေနုံတို့ရဲ့သဘာဝကရုံးကန်လေးနစ်မြုပ်လေးဖြစ်တာကြောင့်သူတို့နှစ်ယောက်စလုံးပို့ပြီးတော့နှမြုပ်ကုန်ကြပါတယ်ဦးချက်သူကအထိတ်တလန့်နဲ့ဒေါ်ပန်းယုံကိုကြည့်ပြီးလောက်ပါအောင်ဗျာချုပ်ကိုခဲ့ပါအောင်ခဲစမ်းပါအောင်လို့ဩဟစ်ပါတယ်ဒေါ်ပန်းယုံလည်းဦးချက်သူကိုကြည့်ပြီးရှင်တို့ကလူတွေအများကြီးကိုဒုက္ခပေးခဲ့တယ်ရှင်တို့ကြောင့်စတိကြရတဲ့တက်တွေမနေဘူးဒီနေ့တော့ရှင်တို့ရဲ့အလှဲ့ကိုရောက်ပြီလို့ရီမောကပြောဆိုလိုက်ပါတယ်ဒီခါမှဦးမောင်ကြီးလည်းဒေါ်ပန်းယုံရဲ့သဘောကိုရိပ်ဆားမိသွားပြီးတော့တောက်ခေါက်လိုက်ကမင်းတော်ရုပ်မာတယ်မင်းပါပဲမင်းကိုအရှင်မထားဘူးလို့ပြောရင်သူ့ရဲ့အိတ်ထဲကနေ၆လုံးပြူကိုထုတ်ပြီးတော့ပြစ်ခတ်ဖို့ကြံပါတယ်ဒေါ်ပန်းယုံကတော့မောင်ကြီးတက်လျင်မြန်သူဖြစ်လျာတစ်တာပြီးမှချထားတဲ့သနတ်ကိုကောက်ကင်ပြီးလျင်မြန်စွာပြစ်ထည့်လိုက်လျာဦးမောင်ကြီးတယောက်မြေပေါ်ဝုန်းကနေပြိုလဲကျသွားပါတယ်ဒေါ်ပန်းယုံရဲ့ရန်သူတို့နှစ်ယောက်ကတော့လူပီကနေထွက်ခွာသွားရပြီဖြစ်ပါတယ်ဒေါ်ပန်းယုံလည်းရွှွန်းတော်ထဲမှာနှိမ့်မြုပ်သွားတဲ့ဦးမောင်ကြီးနဲ့ဦးချစ်သူကိုကြည့်ပြီးလောဘသားရဲ့နောက်ဆုံးသွားရလမ်းကတော့ဒီနေရာပါပဲရှင်တို့နှစ်ယောက်နောက်ဘဝကိုရောက်တဲ့အခါမှာသူတို့ဘာအကောင်းကျိုးကိုဆောင်ရွက်နိုင်ပါစေလို့ကျမဆုတောင်းပေးပါတယ်ဆိုပြီးပြောရင်းနဲ့ရွှေနုံတော်တွေကနေထွက်ခွာခဲ့ပါတယ်ဒီနောက်တော့ဒေါ်ပန်းယုံတို့လည်းသူမတို့ရဲ့ရန်သူတော်ကြီးများကင်းရှင်းသွားတာကြောင့်မွေဖြူတောင်းဝန်ကြော်ဖြတ်ပြီးခရီးဆက်ခဲ့ကြပါတယ်ဒီလိုနဲ့တနေရာကိုရောက်မှာတော့ရေစည်းလွန်တန်းတဲ့ချောင်းကိုကျိုးဒရနဲ့ဖြတ်တန်းရပါတယ်ကျိုးဒရကသူတို့လူစုကြောင့်လုံရမ်းပြီးတော့နေလေရာအလုံးမဲ့အသက်ရဖွယ်ကောင်းလာပါတယ်။အိမ်ဖို့မင်းမပြိုတော့ဘူးလေ။ကျိုးဒရာကနေရှောက်လန်းနေရင်စိတ်လုံရှားနေရန်ရှိပါတယ်။ညီကိုနှစ်ယောက်ကလည်းကျိုးဒရာပေါ်ကနေရန်နာတစ်တာကြီးကိုခက်ခက်ခဲခဲတည်ယူခဲ့ရပါတယ်။ဒေါ်ပန်းယုံကကျိုးဒရာပေါ်ကနေဖြင်းချင်းစွာဖြတ်တန်းပြီးသူ့မတယောက်ထဲသာကြံရှိပါတယ်။ကျိုးဒရာအလေကိုရောက်တော့မွေဖြူတောင်ကြီးကိုလှမ်းကြည့်ပြီးလွမ်းစော်တန်းတာရင်ဟန်နဲ့ကျမရဲ့မိတ်ဆွေမွေဖြူမကဒီတော်ကြီးရဲ့မှာရှိတယ်။သူနဲ့တော့နောက်တစ်ချိန်ပြန်ဆုံမှုဆိုတာမဖြစ်နိုင်တော့ပါဘူးဒီတစ်ချိန်ဟာကျမတို့နှစ်ယောက်အတွက်နောက်ဆုံးတွေ့ဆုံခြင်းပဲဆိုပြီးလွမ်းဆွတ်တဲ့ဟန်နဲ့ပြောနေပါတယ်ဦးပလာတို့လည်းဒေါ်ပန်းယုံရဲ့အပြုအမူကိုမတားဆီးချင်တာကြောင့်ကျိုးဒရာရဲ့တစ်ဖက်ကန်ကိုရောက်အောင်သွားပြီးတောင်ကုန်းမြလေးစီကိုတက်လို့လာပါတယ်ဒေါ်ပန်းယုံကတော့ကျိုးဒရာရဲ့အလဲမှာရရင်မွေဖြူတောင်စီကိုသာမမိတ်မတုံကြည့်နေပါတယ်ဒီခိုက်မှာပဲကျိုးဒရာဘော်ကိုတစုံတစ်ယောက်ရောက်ရှိလာပြီးဒေါ်ပန်းယုံရဲ့လက်မျိုးကိုဓာတ်နဲ့ထောက်ထားပါတယ်။ဒေါ်ပန်းယုံကရုံးကန်ပြီးအဲ့ဒီသူ့ကိုကြည့်ကအလုံးမဲ့အံ့ဩသွားရပါတယ်။သူကတော့ဒေါ်ပန်းယုံရဲ့မွေးစားသားမောင်ရွှေမြပါ။ဒေါ်ပန်းယုံလည်းမောင်ရွှေမြကိုကြည့်လိုက်ပြီးမောင်ရွှေမြမင်းဘာလုပ်တာလဲလို့ဒေါ်သားတကြီးနဲ့အော်ဟစ်မေးတဲ့အခါမောင်ရွှေမြကသဘောကျတဲ့ဟန်နဲ့ရီမောပြီးကဲကျုပ်ဘာကောင်လဲဆိုတော့ကိုခမည်းသိပြီမဟုတ်လား။ခမည်းကကျုပ်ကိုမွေးစားသားဆိုပြီးအထင်မြင်သိလို့နေဘာမဟုတ်တဲ့အင်ဖော်ရီခြံဆောင်တွေလောက်တော့အစင်တမ်းမရှိအောက်တန်းကြတဲ့သူတွေကိုနေရပေးပြီးကျုပ်ကိုနှိတ်ချထားခဲ့တယ်။အခုတော့ကျုပ်ကိုခမည်းသိပြီမဟုတ်လား။ခမည်းကြီးအသက်မသေးခြင်းရင်ရန်နာတစ်တာကိုထားခဲ့လို့ပြောပါတယ်။ဒေါ်ပန်းယုံကလည်းတောက်ခေါက်လိုက်ပြီးဒီမှာမင်းတို့တစ်သလုံးကျွေးမွေးခဲ့တဲ့ကျေးဇူးကိုဒီလိုပြန်ဆက်လိုက်တာလား။ရန်နာတွေကအများကောင်းကျိုးအတွက်ခက်ခက်ခဲခဲရှာခဲ့ရတာမင်းတို့တကူကောင်းသမားအတွက်မဟုတ်ဘူး။မင်းကကျေးဇူးရှင်ကိုကျေးဇူးတဲ့ကောင်သိရင်တော့အဝီးစီးရောက်မယ်ကောင်းမယ်လို့ပြောပါတယ်ဒီခါခြံဆောင်ကြီးဥပလာကလည်းဝင်ရောက်ပြီးဟုတ်တယ်မောင်ရွှေမြမင်းဒီလိုမလုပ်ပါနဲ့ကွာဒေါ်ပန်းယုံကမင်းရဲ့မွေးစားအမိပါမင်းပေါ်မှာတစ်သလုံးချိုးမွေးပြုစုခဲ့တဲ့ကျေးဇူးတွေကိုထောက်ထားပါဦးမင်းရဲ့အပြုအမူကငရဲကျစေတဲ့အပြုအမူပဲလို့ပြောပါတယ်ဒီဟာကတော့မိခင်အတွက်စိတ်လုံရှားသွားပြီးချိုးရတာရှိရာကိုပြေးဆင်းလာခဲ့ပါတယ်ကျိုးဒရာဘော်ကိုရောက်တော့မောင်ရွှေမြကဒေါ်ပန်းယုံရဲ့လက်မျိုးကိုဓားနဲ့ထောက်ပြီးဟေ့ကောင်ရှေ့ဆက်တိုးမလာနဲ့နော်ဒီဖွားကြီးကိုဓားနဲ့ထိုးပစ်လိုက်မယ်အခုရလိုက်စမ်းလို့
ဟဟိချင်းချောက်ပါရီဒီဟာလေမိခင်ရဲ့အသက်ဘေးကိုစိုးရိမ်တာကြောင့်ကိုရှင်ယုံတတ်လိုက်ရပါရီဒီဟာလေကျူးတရရဲ့တစ်ဖက်ဆုံးကိုလက်နဲ့စုပ်ကင်ပြီးဒီမှာကိုရှင်မြကျုပ်တို့အားလုံးကအများကောက်စားရေးအတွက်တိုင်းပြည်လွတ်မြောက်ရေးအတွက်အပြင်းမှန်းခံပြီးတော့လုပ်ကင်နေကြတာခမရတူကောင်းမဆန်ပါနဲ့ဒီရန်နာတွေကိုထူခွဲပြီးရင်တိုင်းပြည်လွတ်မြောက်ရေးအတွက်အသုံးပြုကြမယ်ဆင်းရဲနှမ်းပါတဲ့သူတွေကိုလည်းပြေကန်ထောက်ပံ့ကြမယ်ခမရလည်းကျုပ်တို့နဲ့ပါဝင်မှာလို့နားချပါတယ်မောင်ရွှေမြကတော့ဒေါသတကြီးအော်ဟစ်လိုက်ပြီးဟေးအောင်မင်းကောလာပြီးတော့တရားချမနေနဲ့မိချောင်းမင်းရေခဲမပြစမ်းနဲ့မင်းတို့ဘာသာအများကောင်းကျုပ်တို့ပဲလုပ်လို့တိုင်းပြည်လွတ်မြောက်ရေးအတွက်ပဲလုပ်လို့ငါစိတ်ဝင်စားဘူးငါစိတ်ဝင်စားတာကငါကောင်းစားဖို့ပဲမင်းတို့ကအယူတွေပဲလူဆိုတာကကိုကိုကိုအချစ်ဆုံးတရားကွာရဟနာတွေကိုဒီမှာပဲထားခဲ့ငါရဲ့စကားကိုနားမထောင်ရင်တော့ဒီဖွားကြီးရဲ့လေမျိုးကိုဓာတ်နဲ့ဖောက်ပြလိုက်မယ်လို့ပြောပါတယ်ဒေါ်ပန်းယုံလည်းသူ့ရဲ့မွေးစားသားအတွက်မချစ်တင်ခဲဖြစ်သွားပြီးတီးဟဘက်ကိုလှည့်ကားဒီမှာမောင်တီးဟအတော့ငဲပြီးတော့ရဟနာတွေကိုမထားခဲ့ပါနဲ့အတော့အသက်သေးခြင်းသေးသွားပါစေသေရမှာမကြောက်ဘူးအတော့တို့ရဲ့ရွေးချယ်ချက်ကိုသာမပြောက်စေနဲ့ရန်နာတွေကိုယူပြီးမင်းတို့အားလုံးဝင်ဖြူတောင်ကပြန်ပြီးတော့လို့ဟောဟစ်ပါတယ်။ဒီဟာကတော့မိခင်ရဲ့အသက်အန္တရာယ်အတွက်စိုးရင်ပြီးကျုပ်တို့အတော်မပါဘဲနဲ့ဒီနေရာကနေတဖွားမှမခွာဘူး။ဟဲ့လူအတော်ကိုလွတ်မလားမလွတ်ဘူးလားလို့ဟောဟစ်မေးမြန်းပါတယ်။ဒီခါမောင်ရွှေမြကလည်းတဟားဟားရီမော်ပြီးမင်းတို့ကတော့အလုံးမဲ့သစ္စာရှိတဲ့အိမ်ဆောင်ခွေတွေပဲ။ဒီဖွားကြီးရဲ့အသက်နဲ့ရန်နာတွေနဲ့လဲတော့မလားလို့ဟောဟစ်မေးမြန်းပါတယ်။ဒီခိုင်မှာပဲလေပင်တစ်ချက်တိုက်ခတ်ပြီးကျိုးဒရာကြီးလှုပ်ရမ်းသွားပါတယ်။ကျိုးဒရာလှုပ်ရမ်းသွားတာကြောင့်မောင်ရွှေမြလည်းထော်ပန်းယုံကိုချုပ်ကင်ထားရင်းနဲ့ခြေလက်များရိမ့်ရိုင်သွားပါတယ်။တီဟာကလည်းအဲ့ဒီအခွင့်အရေးကိုအယူကခါးချားမှရှိတဲ့ဓမြောင်ကိုလင်းမြစွာထုတ်ပြီးမိခင်ရဲ့ကိုခန္ဓာနောက်ကနေတစုံတစထွက်ပေါ်နေတဲ့မောင်ရွှေမြရဲ့ကိုခန္ဓာကိုအားကုန်လှမ်းပြစ်လိုက်ပါတယ်။မောင်ရွှေမြလည်းသူ့ရဲ့လက်မောင်းကိုဓမြောင်ဆိုင်သွားတာကြောင့်အားကနေအော်ပြီးထော်ပန်းယုံကိုလွှတ်လိုက်ရပါတယ်။ထော်ပန်းယုံကလည်းဒီခွေရီကိုအရာယူပြီးတော့ကျိုးဒရာရဲ့တစ်ဖက်မှာရှိတဲ့မောင်တီးယားရှိရာကိုပြေးလာခဲ့ပါတယ်။လောဘဇောကတ်နေတဲ့မောင်ချွေများလည်းဒေါ်ပန်းယုံကိုဖမ်းဆီးဖို့အတွက်တချိန်ထိုးပြေးလိုက်လာပါတယ်။ဒေါ်ပန်းယုံကပြေးရင်လွှာရင်နဲ့တီးယားရှိကိုရောက်တဲ့အခါမှာခြေချော်ပြီးတော့လဲပါတယ်။ဒါကြောင့်တီးယားလည်းလေထဲမှာခုံလွှားပြီးတော့မောင်ချွေများကိုခြေနဲ့ဆောက်ကန်လိုက်ပါတယ်။မောင်ချွေများလည်းတီးယားရဲ့ခြေကန်ချက်ပြီးသွားပြီးတော့ကျိုးဒရာရဲ့တစ်ဖက်ဆုံးကိုရိုင်းပြီးတော့လဲသွားပါတယ်။ဒီနောက်လူလက်ထားကခါးကြတဲ့အသက်နဲ့ကိုထုတ်ပြီးတီဟာကိုလှမ်းပြီးတော့ပြစ်ပေမဲ့ကျိုးဒရာလှုပ်ရမ်းနေတာကြောင့်ကြည်စံကလွဲချော်သွားပါတယ်။တီဟာလည်းမောင်ရွှေမြနောက်တစ်ချိန်မပြတ်နိုင်အောင်လို့ခုံအုပ်လိုက်ပါတယ်။အပေါ်စီးကရောက်သွားပြီးမောင်ရွှေမြရဲ့မျက်နှာကိုလက်သီးနဲ့ထိုးပါတော့တယ်။သူတို့နှစ်ယောက်စလုံးခွန်အားချက်မကွာတာကြောင့်တယောက်နဲ့တယောက်အသာစီးမရနိုင်ပဲရှိနေပါတယ်။ဒီခိုက်မှာပဲမောင်ရွှေမြကကျိုးဒရာပေါ်မှာကျနေတဲ့ဓမြောင်ကိုလက်နဲ့ဖမ်းခိုင်မိသွားပြီးတီဟာရဲ့ကိုခန္ဓာကိုထိုးဆိုက်လိုက်ပါတယ်။တီဟာလည်းရှောင်တိမ်မှုမဖြစ်နိုင်တော့ပဲပခုံးမှာဓမြောင်ဆိုက်ဝင်သွားပါတယ်။ဒီခါမှမောင်ရွှေမြကတီဟာရဲ့ရင်ဝါကိုဒူးနဲ့တိုက်ပြီးလဲကျနေတဲ့နေရာကနေရုံးကန်ထားလိုက်ပါတယ်။ဒီနောက်တော့မောင်တီဟာရဲ့ပိုက်ကိုခြေထောက်နဲ့တစ်ချက်ပြီးတစ်ချက်ဆင်ကန်လေးရာမောင်တီဟာရဲ့ကိုခန္ဓာကရိမ့်ရိုင်သွားပြီးကျိုးဒရာရဲ့တစ်ဖက်ဆုံးကိုရောက်ရှိသွားပါတယ်။မောင်ရွှေမြကတော့ဒီခွင်ရေးကိုအရယူပြီးကျိုးဒရာရဲ့ထောက်တိုင်ထုတ်ကြီးကိုစုပ်ကင်ကမောင်တီဟာကိုအားကုန်လွှဲရလိုက်ပါတယ်။မောင်တီဟာကမောင်ရွှေမြရဲ့ဒုလက်ကင်ကိုချုပ်ကင်ပြီးပခုံးမှာထမ်းပြီးတော့ကင်ပေါက်လိုက်လေရာမောင်ရွှေမြတယောက်အချိန်လုံးကအတန်နဲ့ကြီးအော်ဟစ်ပြီးတော့ကျိုးဒရာဘော်ကနေအောက်ကိုပြုတ်ကျသွားပါတော့တယ်။မောင်ရွှေမြပြုတ်ကျသွားတဲ့နေရာကချောင်းဆက်မှာရှိတဲ့ကြောက်တုံးများဖြစ်လို့သူ့ရဲ့ဦးခေါင်းမှာလည်းစစ်စစ်ညံ့ကျေးသွားပြီးအသက်ရှင်စရာလည်းမရှိတော့ပါဘူး။ဒီခါမှာပဲမောင်တီဟာကကျိုးဒရာရဲ့လက်တန်းကိုဆုပ်ကင်ပြီးလေးလံလာတဲ့ခြေလက်များနဲ့ရှောက်လန်းခဲ့ပါတယ်။မိခင်ရှိရာကိုတရွေ့ရွေ့ရှောက်လန်းလာပြီးနီးကပ်လာတဲ့အခါမှာရက်တန့်လိုက်ပါတယ်။ဒေါ်ပန်းယုံလည်းမောင်တီဟာရဲ့မျက်နှာကိုကြည့်ရှုနေရကနေမောင်တီဟာရဲ့အပေါ်အင်ကြီးဆုပ်ပြဲသွားတာကြောင့်ရှင်ဘက်မှာသွဲထားတဲ့ဒေါင်းပရဲ့ကြိုးကိုမြင်တွေ့သွားပါတယ်။ဒီနောက်တော့မျက်လုံးကြွကြလူမတက်ဆူဆိုင်ကြည့်ရင်မောင်တီဟာရဲ့အနာကိုတိုးကပ်လာပြီးဒေါင်းပရက်ကိုအသေးချာကင်တွေကြည့်ရှုပါတယ်ဒီဒေါင်းပရက်ဆွဲကြိုးကလူလေးရဲ့ဆွဲကြိုးလားလို့စိတ်လို့ရတဲ့ဟန်နဲ့မေးမြန်တော့ဒီဟာလဲဒေါ်ပန်းယုံကိုကြည့်ပြီးဟုတ်ပါတယ်ကျုပ်ရဲ့ဆွဲကြိုးပါလို့ပြောလိုက်ပါတယ်ဒီခါမှာဒေါ်ပန်းယုံကအံ့ဩတဲ့ဟန်နဲ့ဟာဒါဆိုရင်တော့လူလေးကအတော့ရဲ့သားမလားလို့မေးပါတယ်ဒီဟာလဲခေါင်းညိတ်ပြီးဟုတ်ပါတယ်အမေရဲ့
ကျုပ်အခါလေတားလောက်တော့ငါအမေရဲ့ရန်သူတော်ကြီးဦးရန်ကျော်ကအမေကိုရန်ညှိုးဖွဲ့ပြီးကျုပ်ကိုခိုးယူသွားခဲ့တာပါ။ဦးရန်ကျော်ဒီခါနီးမှာတော့သူ့ရဲ့အပြစ်ကိုဝန်ခံပြီးအမေစီကိုပြန်လွှတ်ခဲ့တယ်။ဒါကြောင့်အမေရှိရဲ့အိမ်ကြီးကိုကျုပ်ဟာအလုသမားဘဝနဲ့ရောက်လာခဲ့တာပါလို့ပြောလိုက်ပါတယ်။ဒီခါတော်ပတ်ရုံနဲ့ဝမ်းတာတဲ့အမူအရာနဲ့ဒါလို့ဆိုရင်ဘာဖြစ်လို့တားရင်ဖြစ်ကြောင်းဖွင့်မပြောခဲ့ရတာလဲလို့မေးပါတယ်။ဒီခါတီဟာကလည်းကျုပ်ကအမေကိုဖွင့်ပြောဖို့အတွက်အချိန်ချင်းစူးစမ်းခဲ့ပါတယ်။ကံကြမ္မာကြောင့်တေလွဲလေးတွေလွဲခဲ့ရတာပါ။ရန်သူတွေပတ်လည်ဝိုင်းနေတဲ့လိုင်ကူထဲမှာလည်းကျုပ်တို့အသက်ဆုံးမယ်ဆိုတဲ့အခါတုန်းကကျုပ်ပြောပြဖို့စူးစမ်းပါသေးတယ်။အခုလည်းဒီတော်ကြီးတွေကလွတ်မြောက်ရင်တားရင်ဖြစ်ကြောင်းကိုပြောပြတော့မှာပါလို့ဆိုလိုက်ပါတယ်။ဒီခါတော်ပန်းယုံကလည်းတီဟာကိုဝမ်းသာအားရပွေဖက်လိုက်ပြီးဝမ်းသာလိုက်တာသားရဲ့အမေဝမ်းသာလိုက်တာအမေနဲ့သားနဲ့ဘယ်တော့မှပြန်မဆုံတော့ဘူးလို့အမေထင်ထားခဲ့တာကွဒီနေ့ကတော့အမေဘွားရဲ့အကြီးမားဆုံးဆန္ဒတစ်ခုပြေးသွားတဲ့အတွက်အပျော်ဆုံးနေပါပဲလို့ပြောဆိုကာမောင်တီဟာကိုရင်ခွင်ထဲမှာပွေဖက်ထားပါတယ်မောင်တီဟာကလည်းဒေါ်ပန်းယုံကိုပြန်လည်ပြီးတော့ပွေဖက်ထားကာရင်ထဲမှာအမေဖော်မရနိုင်တဲ့ဝေနာတစ်မျိုးကိုခံစားလိုက်ရပါတယ်တီဟာရဲ့တစ်သလုံးလိုချင်တောက်တာနေတဲ့ဆန္ဒတစ်ခုပြေပွားသွားသလိုခံစားလိုက်ရပါတယ်။အဲ့ဒီအရာကတော့မိခင်မြတ်တာပဲဖြစ်ပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုမျိုးအားပေးနှားထောင်ခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။နောက်နေ့ဒီမှာလည်းဇာလန်းကောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့် Subscribe နှိပ်ပြီးစောင့်မျှော်အားပေးနှားထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။